nem sandikema pia bashimete pia shia mudata daun di kasabra chiko busa pumya man shot kroja maso namo dada bhagavando arahando Dhamma Dhamma Dada Namo Dada Bhagavando Namo Dada Namo Dada Bhagavando Arahando Dhamma Dhamma Dada Dinanu dinana myalo ninglaba dinde mata mesada kunne sanalaba leye sanene Udure me parmase saw samina daw ya shisa kon tudiya sabai bon no Udure me go tinနေတဲ့အခါမှာဘုရားရှင်ရဲ့ဂုဏ်သူကအနုတ္တိကိုယ့်ရဲ့ဘဝမှာမေ့ထားလို့မရတဲ့တရားမျိုးပေါ့နော်ကိုကဘုရားကိုယ်ဝယ်တာတော့ဟုတ်တာပေါ့ဒါပေမဲ့မေ့မေ့ပြတ်ပြတ်ရှိလို့မရဘူးဘာဖြစ်လို့မမေ့သင့်တာလဲအကြောင်းကိုသိစေဖို့အတွက်ဘုရားရဲ့ဂုဏ်ကိုလေ့လာနေတာဒီလောက်အကြောင်းတရားတွေနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တရားရဲ့အကြောင်းကိုမေ့ထားတာတော့မကောင်းဘူးလေအဲကြောင့်ဦးဇင်းတို့ဗုဒ္ဓကိုယုံကြည်ပါတယ်ကိုးကွယ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာဗုဒ္ဓကိုမေ့ထားလို့မရပါဘူးလူလောကမှာကိုချစ်တဲ့သူတွေကိုမမေ့တယ်လို့ပေါ့နော်ဒီတိုင်းပဲကိုကိုးကွယ်တဲ့ဘုရားကိုလည်းမေ့ထားလို့မရပါဘူးအခုဆိုရင်တရားဂုဏ်ကိုပြောနေတာဆိုရင်ဘဂဝါဂုဏ်တော်ကိုရောက်နေပြီဘဂဝါဂုဏ်တော်မှာလည်းပဲတမျိုးပြီးတမျိုးအတိပ္ပယ်ကိုပေါ်ဆောင်ထားတာပေါ့နော်အရင်ကဆိုရင်ဘဂဝါဘုံတော်ကြည့်တော်မူသောမြတ်စွာဘုရားလည်းပဲတရားကိုအခုကြတော့ဘုံကြည့်တာတသက်ကိုပဲဘဂဝါခေါ်တာလားတခြားအတိပ္ပယ်ကရောမရှိနိုင်တော့ဘူးလားဆိုတာကိုလေ့လာခွင့်ရတာပေါ့နော်ဟုတ်ပြီ380ခုတနည်းအထက်ကလာဘဂဝါညီပေါ့ဂုံအကြောင်းနမိတ်6ပါနောက်ထပ်အတိပ္ပယ်6ခုထပ်ပြောမှာပေါ့နော်1တကြဝါဘုံကံနဲ့ပြေးစုံတော်မူလို့မြတ်စွာဘုရားကိုဘဂဝါလို့ခေါ်ပါတယ်2ဘဂဝါဖြည့်ရှိတော်မူပြီးဖြစ်လို့ဘုရားကိုဘဂဝါလို့ခေါ်ပါတယ်3ဘဂအဲ့ဒီရစတဲ့ဂုဏ်တော်တွေနဲ့ရှင်းတာမို့လို့ဘဂဝါလို့ခေါ်ပါတယ်4ဝိဘတ်တဝါဝေဘံဟောကြားတော်မူတတ်လို့ဘုရားကိုဘဂဝါလို့ခေါ်ပါတယ်နံပါတ်5ဘတ်တဝါစိကတ်တော်မူသောကြောင့်မြတ်စွာဘုရားကိုဘဂဝါလို့ခေါ်ပါတယ်ပြီးတော့နံပါတ်6ဘဝေတုဝန္တကမနဘဝ3ပါးမှာသွားတဲ့တဏှာကိုထွေးအံတော်မူပြီးဖြစ်လို့ဘုရားရှင်ကိုဘဂဝါလို့ခေါ်ပါတယ်အောက်မှာကြတော့သူကပါဠိပြောထားတာပေါ့နော်အဲ့ဒီပါဠိကိုအဓိပ္ပာယ်ပြန်ရှင်းပြတယ်နံပါတ်1ဘတ်ကြဝါဘာဖြစ်လို့ဘဂဝါဆိုတဲ့ဂုဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဘတ်ကြဝါလို့ခေါ်ရတယ်ပေါ့နော်မြတ်စွာဘုရားရှင်မှာလောကုတ္တရာချမ်းသာတွေကိုဖြစ်စေတတ်တဲ့ဒါနသီလအစရှိတဲ့အထွတ်သို့ရောက်တဲ့ကြားခေါ်တဲ့ဘုံကံရှိတော်မူပါတယ်ဒါကြောင့်မို့မြတ်စွာဘုရားရှင်ဟာဘတ်ကြဝါလို့နာမည်ရသင့်ပြီမဲ့လို့ဒါနိပြောင်းပြီးတော့ဘဂဝါလို့ခေါ်တာပါဟုတ်တယ်ဗျဘုရားရှင်မှာတန်ត្រာတစ်လျှောက်လုံးပေါ့နော်ပြည့်ခဲ့တဲ့ပါရမီတွေကြောင့်လောကီတွေလည်းပူဇော်မလို့ပြီးတော့ဒါနသီလလုပ်တဲ့အခါတိုင်းမှာဘုရားရှင်ဟာတဘင်ညုတညာဏတပစ္စယောဟောတုအခုလိုမျိုးဒါနလောရတာသီလဆောက်တရတာဒီတဘင်ညုတဉာဏ်ရာကျင့်အကြောင်းသာဖြစ်ရပါလို့ဤလို့စန္ဒထက်ပြီးကုသိုလ်လုပ်ခရမို့လို့လောကုတ္တရာချမ်းသာလည်းပြည့်စုံတယ်လောကီချမ်းသာကိုကြည့်မယ်ဆိုရင်ပေါ့နော်ဖျားဟာလေမိဘရဲ့ပစ္စည်းနဲ့ချမ်းသာခဲ့တာမဟုတ်ဘူးလူတွေထင်မှာပေါ့လေဘင်းရဲ့သားဆိုတော့ပြည့်စုံတာပေါ့မဟုတ်ပါဘူးဗျာဘင်းသားလို့ပြည့်စုံတာမဟုတ်ပါဘူးတဲ့သူ့ကံကြောင့်ပြည့်စုံတာပါတဲ့ဖျားလောင်းတုတိတာနတ်ပြည်မှာနတ်သားဖြစ်နေတဲ့အချိန်
လောကမှာလည်းအသက်တရားတန်းရောက်ပြီးတော့သေစံတည်တဲ့လူကလုံးဝမရှိတော့ဘူးတနည်းပြောရင်ဒါနသီလဘာဝနာတရားသုံးပါးကိုကျင့်သုံးသူမရှိတော့ဘူးနေပါလာတဲ့အချိန်မှာဘုရားလောင်းကိုစစ်ကြောလာတက်တောင်းကနတ်ပြမတွေလာပြီးတော့တောင်းပန်နေတောင်းပန်စရာရှာလို့ဗျာသူ့မှာတောင်းပန်ရတာပေါ့ဩမတူးလေဗျာလုံနေတဲ့ပုဂ္ဂိုလ်တောင်းပန်တာပေါ့မလုံနေတဲ့ပုဂ္ဂိုလ်ဘာလို့တောင်းပန်မှာတော့အရှင်နတ်သာလူပြေကိုသွားပြီးတော့တရားဖြစ်အောင်ကျင့်ပါတော့လားသူတည်တဲ့နတ်ပြည်မှာနေတဲ့နတ်သားလည်းပဲလောကကြည့်လိုက်တယ်ကာလဒေသကုလဒီပါမာတုအာယုပရိစေတကာလဘုရားပွင့်မဲ့ချိန်တာဘုရားပွင့်တာဒီအကြောင်းအချိန်တစ်ခုပေါ့နော်သသိန်းထက်လွန်တဲ့စတန်ကာလမှာလည်းဘုရားကမပွင့်ဘူးတဲ့ဘာဖြစ်လို့ဆိုတော့အနိစ္စဒုက္ခအနတ္တမမြဲပါဘူးဆင်းရဲပါတယ်အစိုးမရပါဘူးဆိုတဲ့စကားပြောတဲ့အခါမှာတတန်ကတသိန်းကျော်တဲ့ပုံကိုယ်တွေမမြဲမှုအနိစ္စကိုတသိန်းကြားမှတစ်ခါတွေ့မယ်ဆိုတော့မဖြုံဘူးတဲ့ဟုတ်လည်းမဟုတ်ပဲနဲ့လာဟောနေပြန်ပြီကွာဘယ်မှလည်းမမြဲတာဒီတိုင်းပဲတတန်ရှိတဲ့ကာလမှာအခုလူတွေချမ်းသာတယ်ဆိုတာလေအစတစ်ထောင်ကချမ်းသာတယ်တခြားမကြည့်နဲ့တတန်တစ်ထောင်ပဲရှိတဲ့မြောက်ကျွန်းချမ်းသာတော့လူထဲမှာဘာနဲ့မှလိုက်လို့မမီတဲ့ချမ်းသာမျိုးသူတို့သုံးဆောင်နေတဲ့အသုံးဆောင်ပစ္စည်းဟာပရိသပင်ရတာဦးဇင်းတို့တဲတိစားခြင်းတဲပင်သွားသလိုပေါ့ဘောစားလိုခြင်းနဲ့ပရိသပင်သွားစားစရာကိုချက်တဲ့ခါမှလည်းပဲနီးနဲ့မချက်ဘူးဗရမ ्या အငွေးနဲ့ချက်တယ်တဲ့ကြားတောင်ကြားဖို့မှမဟုတ်ဘူးမိနဲ့ချက်တဲ့အစာကိုစားရင်အသက်ဟာမမှန်ဘူးတဲ့မကြက်တကြက်အစာကိုစားရင်ယောဂဖြစ်တာကိုအကျက်လုံးနဲ့အစာကိုစားရင်ယောဂဖြစ်တယ်မိကလည်းဟုတ်တယ်ဗျဒီကဆိုရင်ခင်းတဲ့သမုတ်မိသွင်းနဲ့ထက်တာများရင်ထက်တာနေရင်အညီကမကြက်ဘူးလေမမှန်ဘူးလေဗရမ ्या ကြတော့အဲ့လိုမဟုတ်ဘူးတဲ့ကျင်လိုက်တာနဲ့သူ့သူကြက်တာတဲ့အဲ့ဒီစာကိုစားနေရတဲ့လူတွေပြီးတော့ဝေါ်စေယာသုံးစေယာကိုပြည်တယ်မှာယူတဲ့ပုံကိုယ်တွေဟာလောဘဒေါသမကြည့်ဘူးတဲ့မရှိတာမဟုတ်ဘူးနော်အဲ့လိုဒီပြေးစုံတဲ့ပုံကိုယ်တော်မှာအသက်က1000ပဲရှိတာအသက်3သိန်းရှိတယ်ဆိုပါစို့ဘယ်လောက်ပြေးစုံလဲမှန်းသာကြည့်လိုက်ဟိုအရိမတ္တယမြတ်စွာဘုရားပွင့်တဲ့ကာလကိုကြည့်ကြည့်လိုက်3သိန်းနဲ့အသက်3သိန်းနဲ့ဆင်းရဲဆိုမရှိဘူးအသက်3သိန်းနဲ့မှာတဲ့မအိတ်ချင်ယောဂမစားခြင်းယောဂစားစရာမရှိတာမဟုတ်ဘူးနော်ပြီးတော့တစ်ခုရှိတယ်ပြင်းရင်ယောဂအခုကလေပြင်းလို့ကိုမဝနိုင်မတူဘူးသူတို့ခေတ်ကအဲ့ဆိုတော့ဗျာဒီလောက်ပြေးစုံနေတဲ့ပုံကိုယ်တွေကိုဒုက္ခပါလို့ပြောရင်ဘယ်ယုံတော့မလဲဗျာအခု85တန်းမှာဆိုရင်ဒုက္ခပါပြောရင်တန်တဲ့ပုံပေါက်တယ်ဟုတ်သားပဲအဲ့ဆိုတရားပို့ကျင့်တာပေါ့နိဒါကြောင့်တသိန်းရဲ့အထက်မှာလည်းဘုရားမပွင့်ဘူးတဲ့ပြီးတော့အသက်100ရဲ့အောက်မှာလည်းဘုရားမပွင့်ဘူးတသိန်းထက်မှာကျတော့ကောင်းလွန်းလို့တရားအောက်မှာကျတော့ရုပ်မှန်လွန်းလို့တရားဟောနေတယ်တရားဟောတယ်လို့သတ်ခန္ဓာမျိုးရုံမာတာကိုဗျာဒါကြောင့်ဘုရားလောင်းကကာလအချိန်ကိုကြည့်တော့ဩသက်တရားတန်းပွင့်လို့ကောင်းတဲ့အချိန်ပဲပြီးတော့ဒေသနေရာက၄ခုရှိတယ်အရှိရဲ့အနောက်ရဲ့တောင်ရဲ့မြောက်ရဲ့ပြေးစုံတဲ့လူကြားထဲမှာဆင်းတဲ့စကားပြောရင်မယုံဘူးအရှိကျွန်းမြောက်ကျွန်းအနောက်ကျွန်းကပြေးစုံတယ်လေဗျာဒါပြင်၅ပါးသီလအမြဲတယ်တဲ့တရားကပါဏာတိပါဒဝရမိသေခပရသမာရိယာမိသူများအသက်ကိုတတ်တဲ့လို့မလုပ်နဲ့ဆင်းရဲလောက်ရမှာပေါ့တငါကြွားမှာနေတဲ့ပုံကိုကြည့်ပါလားဒီငါမှမဖိုင်ငါတို့ဘာနဲ့စားမှာလဲဆင်းရဲတာကိုဒါပေမဲ့အရှိအနောက်မြောက်မှာသွားပြောရင်မင်းယူနေလားထမင်းစားဖို့အတွက်သားစရာမလိုဘူးဒီတိုင်းပဲလူတယောက်မကျင့်တတ်တာနဲ့သားစရာမလိုဘူးငါတို့စီမှာတယောက်နဲ့တယောက်မုန်းတာလည်းမရှိဘူးတယောက်နဲ့တယောက်မကြိုက်တာလည်းမရှိဘူးဘာလို့ပါဏာတိပါဒလုံးမှာတော့ဒါဆိုနည်းနည်းပါးပါးအပြစ်မပြောဘူးလားဆိုပြောစရာအပြစ်ကိုမရှိတာပြီးရောဒါကြောင့်မို့ပြေးစုံတဲ့လောကကြီးမှာဘုရားမပွင့်ဘူးဒါကြောင့်မို့တောင်ကျွန်း
တောင်ကျုံးမှာတောင်မှဒီပဆိုကျုံးပြီးတော့တောင်ကျုံးမှာတောင်မှဒေသနေရဒေသမေဇီမာဒေသကဘာကြီးပြည့်စည်တဲ့အခါမှာနောက်ဆုံးပျောက်ဆုံးတဲ့နေရာကဘာကြီးပြန်တည်တဲ့အခါမှာပထမဆုံးပေါ်တဲ့နေရာအဲ့ဒါကမေဇီမာဒေသပဲအခုခေတ်စကားနဲ့ပြောဆိုအိန္ဒိယနိုင်ငံရဲ့ဗုဒ္ဓဂယာဒေသအိန္ဒိယမှာတော့အကုန်လုံးမဟုတ်ဘူးဂယာဒေသနေရာလေးထူဆန်းတာလေဒါကြောင့်မို့အဲ့ဒီနေရာဒေသမှာအယူဆကိုယူခဲ့တာနှစ်သန်းနဲ့ချီပြီးချခဲ့ပြီအဲဟိန္ဒူဝါဒဘယ်တော့မှပေါ်တော့ဘယ်သူမှပြောနိုင်ဘူးခရစ်ယာန်ပြောနိုင်တယ်အစ္စလာမ်ပြောနိုင်တယ်ဗုဒ္ဓတောင်မှဟိန္ဒူတွေယူဆတဲ့ယူဆကြားထဲမှာအတ္တကိုသူကယူတာကိုအဲ့ဒါအနတ္တဝါဒဟုတ်ပေါ်လာတာဒါကြောင့်မေဇိမဒေသပြီးတော့မာတုအာယုပရိစေတအမေအသက်ကရောဘယ်လောက်ထိရှိနိုင်လဲသူ့ကိုမွေပြီး9 ရက်ကြာတက်တန်းရှိတဲ့အမေပဲဖြစ်ရမှာအဲ့လိုမျိုးပဲနဲ့တစ်နေ့ကြာမဲ့အမေမျိုးဆိုရင်တော့သူက sexual pleasure ရှိတယ် sensual pleasure ရှိတယ်ရူပဝတ္တကနာရတဖောတော်ခံစားတာကြတော့ sensual လို့သူကတောင်းတယ်အဲ့ဒီမှာအဗြဟ္မစရိယအိမ်အောင်ပြူတယ်မိမယူတယ်ယောက်ျားယူတယ်အဲ့ဒီလို့ကြတော့သူကဗြဟ္မစရိယလို့မခေါ်ဘူးအဗြဟ္မစရိယဘာဖြစ်လို့အဗြဟ္မစရိယသုံးတာလဲပေါ့နော်ကိုချစ်တဲ့သူနဲ့နေတာပဲဒါအဗြဟ္မစရိယပြောစရာလားပေါ့တာမန်လောဘမဟုတ်ဘူးရာဂတွေဖြစ်တာသူ့မြင်တဲ့တဲ့ချစ်တဲ့စိတ်ပေါ်တာကိုလောဘဖြစ်နေတဲ့အခြေအနေတစ်ခုကိုဘယ်သူကမြတ်တဲ့ကျင့်လို့ပြောမှလဲဗျအဲ့ဒီအာဗြဟ္မစရိယအကျင့်ကိုကျင့်တဲ့အခါမှာသရုဒ္ဓဘယင်ဆိုတာကဘုရားဖြစ်ပြီးမှသောတာပန်သဂရကအနာဂံယနာဖြစ်တာကိုဘုရားမဖြစ်ခင်ကဘယ်လိုလုပ်ပြီးတော့ရှောင်ပါလဲဗျာဘယ်တော့ပဲရှောင်ခိုင်းလေငါတို့ရသိမှမဟုတ်တာသူတို့စင်းမှမဟုတ်တာဖြစ်မှာပေါ့ပြောလိုက်ပြဿနာမသိဘူးခက်တာကဖះလောင်းကိုမွေးတဲ့အမေရဲ့ဘိုက်ကစတိထိုက်တယ်ဘယ်သူမှကျွလွန်လို့မရဘူးတဲ့ဒါကြောင့်မို့မွေးပြီး9 ရက်ကြာရင်တရားပါတယ်ဒီချင်းလေးနဲ့ပြည့်စုံနေတယ်ပြီးတော့ကုလအသက်ရှည်တဲ့ကာလမှာပညာတတ်တဲ့ပုဂ္ဂိုလ်တွေဥစားပေးတယ်အမျိုးအလေးကိုရှိတယ်ခတ္တယဗျမနဝတ္တသုဒ္ဓဒါကပါဠိထန်းနဲ့ပြောတာခတ္တယဆိုတာအုတ်ချုပ်သူပြောတာပဲဗျမနဆိုတာပညာတတ်တယ်ဝတ္တဆိုတာကကုံတယ်တွေသုဒ္ဓဆိုတာအလုပ်သမားတွေပြန်ကြည့်လိုက်လောကအုတ်ချုပ်သူမရှိဘူးလားရှိတာပေါ့အုတ်ချုပ်သူမရှိတဲ့နိုင်ငံမရှိဘူးပြီးတော့ပညာရှင်မရှိတဲ့နိုင်ငံမရှိဘူးတန်ဖိုးထားတာမထားတာမဆိုင်ဘူးလေအလုပ်သမားမရှိတဲ့နိုင်ငံမရှိဘူးပြီးတော့အလုပ်ရှင်မရှိတဲ့နိုင်ငံမရှိဘူးတဲ့အဲ့ဒီအချိန်ကအသူရဲ့စကားရပြောမယ်ဆိုတော့ပညာရှင်တွေကိုသူကဗြဟ္မဏလို့တောင်းတယ်အာနာရှိတဲ့ပုဂ္ဂိုလ်ခတ်ပြရလို့သူကတောင်းတယ်ပြီးတော့စီဆောင်တာချမ်းသာပြီးတော့စီဝါးရေးလုပ်တဲ့ပုဂ္ဂိုလ်တွေကြတော့ဝိတ္တလို့သူကတောင်းတယ်အလုပ်သမားတွေကြတော့သုဒ္ဓလို့သူကတောင်းတယ်တက်တန်းတူတဲ့ကာလမှာတဲ့ပညာကိုတက်တန်းဖို့မထားဘူးအသက်တူတာကိုအာနာတန်ဖို့ထားတယ်ရှင်မျိုးဆိုတော့လူတွေကပညာနဲ့ပြောရင်နားမထောင်ဘူးအမိတ်မှကြောက်တာအသက်100တန်းမှာပရကပမှာပေါ့နော်ကာကုတန်ကောနာဂုံကတ္တပအရင်3စုပွင့်ပြီးပြီအဲ့ဒီ3စုကခတ္တယမဟုတ်ယမနပညာတတ်တွေပညာတတ်တွေကိုတန်ဖိုးထားတဲ့ကာလမှာဘုရားလောင်းတွေကပညာတတ်ရဲ့မျိုးတဲ့ကိုဝင်တယ်တဲ့တို့တဲ့ကာလဆိုတော့အခုခေတ်မှာလေပညာတတ်အာနာကိုပုံမဲ့တာကိုမယုံမရှိနဲ့လေမြင်နေကြနေတွေ့နေရတာပဲပညာမတတ်ရင်အာနာရှိကိုရည်ကြည်တယ်ဒါကြောင့်မို့ဥစ္စာရှင်ဘယ်သူမှခိုင်းလို့ရတဲ့ပေါ့အာနာသိလို့ကျင်ကြတာကိုအဲကြောင့်ဘုရားကတိလိုက်တဲ့အခါမှာခတ္တယမြင်မျိုးသူတို့ကဘယင်ကြီးပေါ့လေဟောပြီးသူဝင်လာတယ်ရွှေအိုဒီလေးလုံးအာဘောကာယစံရွှေကံတဲ့ဖျားရဲ့ဘဝမှာပြည့်စုံမှုကိုဖြစ်ပေးမဲ့သူတယ်တမလဲပါတယ်သက်ရှိလဲပါတယ်အာဆိုတာရှင်အာနန္ဒပြောတာအနာမနေပြီးတော့စိတ်တစ်ချက်မပြအောင်ထောက်ပံ့မဲ့ပုံပေါ့ဟုတ်တယ်ဗျ
ပြည်စီမရှိပေမဲ့လို့အနားမှာလေလူကောင်းရှိရင်စိတ်ချမ်းသာနေတယ်လေဒါကြောင့်မို့သူကဘောဆိုတာဘောဓိပင်လောကမှာအိုနာသေဆိုတဲ့တရားကိုသိပြီးမအိုမနာမသေးတဲ့တရားကိုရှာရင်ဒီနေရာမှာရှာဖို့အတွက်အစင်တဲ့ပေါ်ပေါက်ပေးနေတာပြီးတော့ကာလူဒါရီအမတ်ဒီပုဂ္ဂိုလ်လည်းပဲလူထက်ကလူပဲလေဒါပေမဲ့တဲ့တာကီလို့ပြောတဲ့အမျိုးတွေမန်တက်နေတဲ့အချိန်မှာတတ္တာတိုးအောင်လုပ်ပေးမယ်လို့ဘုရားလောင်းကိုထောက်ပံ့မဲ့ပုဂ္ဂိုလ်ပေါ့ဗျာပြီးတော့ရတော်ဒရာအချမ်းရံပေါ်ပြီးတော့ကြော်ကြားတဲ့အမျိုးသမီးအဲ့ဒါတော့သူ့ရဲ့ပါရမီဖြစ်ပဲလူကိုဗျတွေ့ကြရယူလို့မဖြစ်ဘူးလေကံတို့ဉာဏ်တို့အတူမြင်ရတဲ့ပုံကောင်မှာယူလို့ရတာကိုဒါကြောင့်သူတို့မွေးကလေးကယူမဲ့သူပေါ်ပြီးသားကိုကြတော့ရှာလို့ကိုမတွေ့သေးဘူးမတူပါပြီးတော့ဆန်းအမတ်သူဒီဘိယသားတော်အနေနဲ့ရှင်သန်တဲ့အခါမှာအနိကစောင့်ရှောက်ပေးမဲ့ပုဂ္ဂိုလ်အဲ့ဒါဆန်းအမတ်လို့ခေါ်တယ်ပြီးတော့ရွှေအိုကြီးလေးလုံးအခုထိလူတွေကအပြစ်ပြောလို့ရှိသေးတယ်ရွှေအိုကြီးလေးလုံးဖျားလာမွေးခဲ့တဲ့ကပေါ်ခဲ့တဲ့ဆိုရင်ဒီလောက်ကြီးတဲ့ရွှေအိုကြီးတွေအခုရှိနေမှာပေါ့မတူရင်ကံမတူရင်သုံးခွင့်မရှိပါဘူးမယုံမြုပ်ထားကြည့်ကိုကံကုံလို့တည်သွားတာနဲ့အဲ့ဒီပစ္စည်းကယူသွားတတ်တယ်ပျောက်သွားတတ်တယ်အဲ့ဒါရွှေအိုကြီးလေးလုံးတွက်ကြည့်ပေါ့ဗျာဘယ်လောက်ချမ်းသာတယ်ဆိုတာအဲ့ဒါတော့ဘဂဝါတကယ်မူရင်းကဘက်ကျော်ပါဒါနသီလစတဲ့ဂုဏ်တွေကြောင့်ချမ်းသာလွန်တဲ့ပုဂ္ဂိုလ်ဒါကလောကီဘက်ကပြီးတော့ကံကမြင်အဲ့ဒီခေတ်ကကားကမဟုတ်လေကားဆိုရင်တော့အခုခေတ်ဆိုရင်စီကြီးက Rolls Royce ဆိုတော့ဖြစ်မှာပေါ့ကားကမဟုတ်ဘူးလေသူတို့ကမြင်းကစင်ကဆိုတော့မြင်းကအလွယ်တကူသုံးလို့ရတယ်စင်ကဟိုနာဒီနာသွားရင်ဘလို့တော့ယူလို့ရမှာတော့တက်ကန်လှက်တဲ့ချိန်မှာပဲသုံးတာကိုသွားတဲ့ချိန်မှာမသုံးဘူးလေဒါကြောင့်မို့သွားလေရမှာမညိုမငင်းနဲ့လည်းပို့ပေးမယ်မြင်းတွေ့ကြည့်လိုက်ဒါလောကီမှာပြည်စုံတာတက်ရှိတဲ့အကုန်ရှိတာနော်ဟောလောကုတ္တရာမှာလည်းဗျာတရားကျင့်တဲ့ခါမှာကိုဒီလွယ်လိုက်တာဉာဏ်3ဉာဏ်မှာဉာဏ်3ဉာဏ်ရရှိတယ်ဒါကြောင့်မို့လောကီလောကုတ္တရာနဲ့ဘယ်နေရာကြည့်ကြည့်သူလာပြည်စုံတယ်လို့မရှိဘူးလူတွေကပြောနေအခုခေတ်ချမ်းသာတဲ့ပုဂ္ဂိုလ်တွေဖះတော့ကသူ့ဘဝမှာတော့ကွန်ပျူတာသုံးမှမသုံးဘူးလားပြောမှာပေါ့ဉာဏ်နဲ့ဖောက်ကြည့်လို့ရတဲ့ပုံကိုယ်တွေကကွန်ပျူတာမလိုဘူးငတုံးတွေလည်းသာလိုတာကွန်ပျူတာမှာရှိတယ်လေ data တွေစုထားတာခေါင်းထဲမှာမမှတ်နိုင်ရင် data စုမှာပေါ့မှတ်နိုင်တဲ့ပုံကိုယ်တွေမလိုဘူးလေအခုဦးဇင်းတို့ကွန်ပျူတာသုံးပြီးတော့ကြည့်နေရတာလေအကန့်လေးမို့လို့ပေါ့ဒီပါစက်ကိုပညာရှိတဲ့ပုံကိုတက်လို့ကြည့်လို့ရတယ်အခုကဝင်လာတဲ့လူတွေပဲကြည့်လို့ရတာမတူဘူးလေဒါကြောင့်မို့ကံကိုသိအားကိုးတဲ့ပုံကိုယ်တွေကြတော့အပြင်မှာရှိတဲ့အရာကိုတန်ဖိုးထားတယ်ကံကောင်းလို့တဲ့ပုဂ္ဂိုလ်တွေကဉာဏ်ပါတော့တဲ့ကိုအားကိုးတယ်။ဒါကိုအားကိုးတဲ့ထဲမှာဖះလောင်းကိုဘယ်သူမှမမီဘူးတဲ့ဒါကြောင့်လောကီလောကုတ္တရာရဲ့အရာမှာပြေစုံလွန်းတဲ့အတွက်သူ့ကိုဘဂဝါပြေစုံလွန်းတာပြောတာနော်ဖြည့်ပေးစရာတစ်ချက်မှမရှိဘူးလောကီမှာကြည့်မလားလောကုတ္တရာမှာကြည့်မလားတရားလေးလိုနေရတယ်ပြင်လိုက်ပြောမယ်လို့မရှိဘူးသူပြင်သွားတာသူကသာသူများကိုပြင်ပေးတာပင်စဝဲကြီးငါ့ကိုဝါဆိုလာပြည့်နေမှာဓမ္မစကြာတရားကိုဟောကြားတဲ့အချိန်မှာပထမဆုံးသောတာပန်ဖြစ်တာကရှင်ကောတင်ညကျန်တဲ့ပုဂ္ဂိုလ်ကမဖြစ်ဘူးအဲ့ဒီပုဂ္ဂိုလ်တွေတရားမှတ်တဲ့အချိန်မှာဘယ်နေရာလေးမှာလိုနေသေးတယ်ဆိုရင်နောက်ကနေပြောပေးနေတာလေအဲ့လိုပြောပေးမှအရိယာဖြစ်တာကိုအခုယောဂီတွေကြည့်ပါလားတရားထိုင်တဲ့အခါမှာပြောပေးနေရတာလေယောဂီအိတ်လိုက်ပါဦးမအေးနဲ့ပြောလို့မှမရတာငိုက်နေတာကိုမျက်စိလေးမှိတ်ပြီးတရားထိုင်တဲ့အခါမှာဘာကိုဖန်မှန်းမသိဘူးမိပါပြီတဲ့စိတ်ကိုဘလို့ထားမှန်းမသိဘူးပြောပေးနေရတာမပြေစုံလို့ပေါ့ဒါပေမဲ့ဖះဆိုတဲ့ပုဂ္ဂိုလ်ကတော့လောကီမှာလည်းပြောပေးစရာမလိုလောကုတ္တရာမှာလည်းပြောပေးစရာမလို
ပြေးစုံလုံးလို့ဘဂဝါနော်ကျွန်တော်မျိုးတို့ကိုးကွယ်နေတဲ့ပုဂ္ဂိုလ်ဟာဘယ်လိုအစဉ်းနဲ့ဆိုရင်သိဖို့လိုတာပေါ့ဟုတ်ပြီ388နံပါတ်1ဘဂဝါကြောင့်ဘဂဝါနေပေါ့လောဘဒေါသမောဟဟောပြန်တဲ့မနတိကာရပြီးတော့အာဟိရိကအနောတ္တပတရားတို့ကို၎င်းပြီးတော့အမျက်ထွက်ခြင်းကောဒရံညွတ်ပွဲခြင်းဥပနာဟသူကျေစုကိုဖြည့်ချေဖြည့်ခြင်းမက္ခဂုံမြင့်သူနဲ့တန်းလူပြန်ခြင်းပလာဒအိဒမစ္စရိယမိမိပြည့်ကိုဖုံးကွယ်လှည့်စားခြင်းမာယမရှိတဲ့ဂုံတွေနဲ့ရှေ့ဟန်ဆောင်တဲ့ကောက်ကျစ်တဲ့တာတိယခက်ထန်ခြင်းထံပါလှုပ်ထက်တအောင်ပြုပြီးတော့ချုပ်ချင်ခြင်းတာရံပမန်တဲ့ခြင်းအလုံးမတ်တဲ့ခြင်းမန်ရင်ခြင်းမရောခြင်းတွေကိုလည်းကောတဏအဝိဇ္ဇာတရားတွေကိုလည်းကော၃ပါးစီရှိတဲ့အာဟုသောတန်ကိလေသာတရားမလဝိသမအသိဉာဏ်ဝိတဲ့ပပိစ္ဆာတရားတို့ကိုလည်းကော၄ပါးစီရှိတဲ့ဝိပန္နာတအာသဝကန္ထာဩဃယောဂအာဂတိဥပါဒတရားတို့ကိုလည်းကော၅ပါးစီရှိတဲ့စေတောခိလစေတောဝိနိပတ်တနိဝရဏအပိနန္ဒတရားတို့ကိုလည်းကော6ပါးရှိတဲ့ဝိဝါဒမူလအနာကာယတရားတွေကိုလည်းကောအနုတရား9ပါးမိစ္ဆဒ10ပါးတဏမူလ9ပါးအကုသိုလ်ကမ္မပတတရား10ပါးမိစ္ဆာတိ60ပါးတဏဝိစရတရား10ပါးတို့ကိုလည်းကောအလုံးစုံသောပူပန်ခြင်းပူလောင်ခြင်းကိုပြုတ်တဲ့အသိမကများလာစွာတဲ့ကိလေသာတွေကိုဖျက်ဆီးတော်မူပြီးဖြစ်လို့မြတ်စွာဘုရားရှင်ဟာဘဂဝါဘဂဆိုဖျက်ဆီးတာတကူစီပြန်ကြည့်မယ်လောဘဒေါသမောဟမမေးပါနဲ့ကျွန်တော်တို့ကပြည့်နေတာဖျက်ဆီးပြီလားမဖျက်ဆီးသေးဘူးဖျက်ဆီးဖို့နေတာစူးနေတာကိုယ့်ကိုဖျက်ဆီးမဲ့လောဘဒေါသမောဟကိုစုထားတာလောဘကိုလျှော့ပါဒေါသလျှော့ပါမောဟလျှော့ပါလို့ပြောတယ်။ဘာဖြစ်လို့လဲဆိုတော့ကိုယ့်ကိုဖျက်ဆီးမှဆိုလို့လောကမှာကြည့်တဲ့လူတွေဘာကြောင့်ပျက်စီးနေတာလဲကိုချင်းချင်းပြပြလိုက်တာကွာတခြားကြောင့်မဟုတ်ဘူးလောဘဒေါသမောဟကြောင့်ပြီးတော့ဖောက်ပြန်တဲ့မနတိကာရဥစ္စနမှာကျတော့ယောနိသမနတိကာရအာယောနိသမနတိကာရ2မျိုးရှိတယ်ဒါပေမဲ့ကောင်းတာစိတ်ဝင်စားဘူးဗျာမကောင်းတာစိတ်ဝင်စားတယ်မကောင်းတာစိတ်ဝင်စားမကောင်းတဲ့ကြိုးရမယ်လို့ဘလောက်ပြောနည်းနည်းလေးတော့ခံစားကြည့်ကျင်သေးတာကိုပြီးတော့အဟရိကကိုကိုလည်းတန်ဖိုးမထားနော့တပပတ်ဝန်းကျင်နဲ့ဒီမဆိုင်တဲ့သဘောတရားကိုမှရှိတယ်ဒါပေမဲ့ဘုရားဆိုတဲ့ပုဂ္ဂိုလ်မှာဒီတရားတွေမရှိတော့ဘူးဒါပဲတော့မဟုတ်သေးဘူးအမျက်ထွက်ခြင်းပေါ်တာတချို့စိတ်ကောက်လွယ်တယ်အမျက်ထွက်ဆိုစိတ်ကောက်တာပြောတာကောတာဆိုတာဘူးလေးထွက်တာချောနေတဲ့နေရာမှာဘူးလေးထွက်ရင်မချောတော့ဘူးလေတစ်သွားတာဒီတိုင်းပဲအမျက်ထွက်ခြင်းတချို့စိတ်ဘာမှမဟုတ်ဘူးကောင်းမယ်ဆိုတာကြီးပဲဒါပေမဲ့ဘုရားကြတော့မရှိဘူးဖြစ်ထားတာကိုကိုမှကြတော့ပေါ်ဘလောက်ပဲအမျက်မထွက်ပါဘူးစိတ်မကောက်ပါပြောဘာမဟုတ်တဲ့ကိစ္စနဲ့လည်းစိတ်ကောက်တတ်တာကိုပြီးတော့ရံညွန့်ပွဲခြင်းဥပါနာဟာမတူဘူးเนาะစိတ်ကောက်တာနဲ့ရံညွန့်ပွဲတာမတူပါစိတ်ကောက်တာကတာမန်ဒေါသအင်္ဂါလို့ပြောသုံးတယ်ရံညွန့်ပွဲတာကြတော့သူက hatred ဒီလိုကိုပြန်တော့ပြန်မယ်ဒီလိုကိုအရှင်မထားဘူးဖတ်မယ်ငါသာအာနာရလာကြည့်လုပ်ပြမှာဒါမျိုးကိုဥပနာခေါ်တယ်ဒါကဒေဝရအလောင်းလုပ်ခဲ့ပူးတယ်လေနောက်မှဗျာမှားပါပြီလို့ဘုရားစီမှာတောင်းပန်ရတာဒါမဲ့တောင်းပန်တဲ့ချိန်နောက်ကျသွားပြီကိုတောင်းပန်လို့တော်သေးတာပေါ့လေပြီးတော့သူကျေးဇူးချစ်ခဲ့ခြင်းမက်ခါလူဆိုတဲ့ပုဂ္ဂိုလ်ကလူတော့ကတောင်းတတ်တယ်ရပြီးရင်ကျေးဇူးမတင်တတ်ဘူးထုံးစံပဲလေသူများကြောင့်ရလာတဲ့အရာတွေဂုဏ်ထုတွေရှိမယ်ယာထုတွေရှိမယ်ငါကြိုးစားလို့ရတာပါကွာငါကြိုးစားလို့ရတယ်ဆိုဘာဖြစ်လို့သူများအားကိုးသေးတာလဲခြေစိုးခြေဖြတ်တဲ့သဘောတရားတွေလူတွေမှာရှိတယ်ဒါပေမဲ့ဖះမှာမရှိခဲ့ဘူးမယုံမရှိနဲ့သူဒီသစ္စာလေးပါးကိုပရမဇုံသိသူဖြစ်တယ်ဒါပေမဲ့လေသစ္စာမသိခင်ကသူ့ကိုလမ်းပြပေးခဲ့တဲ့ပုံကိုယ်တွေရှိတယ်အာလာရာကိုတကငါနဲ့မဆိုင်လို့မရှိဘူးအိုးကျေးဇူးမတင်မပြောဟောခဲ့တာပဲလေလောကီရဲ့ဆရာဖြစ်သူဟောခဲ့တာပဲလေလောကုတ္တရမှာဆရာမရှိတာလေကိုသားဆိုရင်ကိုတတ်တယ်လို့လုံးမှလေလူတွေကခက်တယ်ဗျသူတို့စတ်တော်မှာပေါ့နော်ဖះလောင်းတခါဒွန်စန္ဒာဖြစ်ဒွန်စန္ဒာဆိုတာဆင်းလို့တောင်းစားတယ်လို့ပြောတာဒွန်စန္ဒာဒါပေမဲ့သူတတ်တဲ့ပညာလေအောစီရာသီမရွေးအချိန်ကမရွေးသေသည်ကိုသိစေနိုင်တယ်မှတ်စေနိုင်တယ်အဲ့ဒီစွမ်းရှိတာကိုဒီစွမ်းရှိတဲ့ဆိုတာကိုသိတာကဒီဝရအလောင်းတောင်းမှန်ရှာတယ်
ကျွန်တော်ကိုသင်ပေးပါကျွန်တော်ကိုသင်ပေးပါဖျားလုံးကအင်္ဂဝိဇ္ဇာမျက်နှာကြည့်တာနဲ့သိတာကိုဒီလိုအကျေစုကတ်မကောင်ကျေစုသိတတ်မှာမဟုတ်ဘူးမသိပေးနိုင်ဘူးနိုင်ရကတ်တာပဲဒီဒေဝရလောင်းနဲ့လဲတယ်ဗျာဒေဝရလောင်းသွားကတ်တာမိမကိုတားကောင်းပြတော့ဗျာမိမပြောတဲ့စကားသိတဲ့တိုင်းပဲဗျာမိဘပြောရင်တလမိမပြောရင်တညတဲ့ဖျားလောင်းကသင်ပေးလိုက်ရသူ့ဂရီတခုတောင်းတယ်မင်းဒီပညာကိုပြပြီဆိုရင်မင်းဆရာဘယ်သူလဲလို့မေးငါလို့ပြောမပြောလို့တော့မင်းပြဿနာတက်လိမ့်မယ်ရတယ်ပြောမယ်ပေါ့မရခင်ကတော့လေပညာရေးတက်မန်တိုင်းနဲ့မန်းလိုက်တော့လေဩသေးသေးသေးတာဟာဟန်ကြတယ်ကွာသူချမ်းသာခြင်းနဲ့ဆရာတိတ်များတာကိုဗျဒီလိုနဲ့ဘယင်ကနေတော့သူ့ကိုလေခေါ်ရတဲ့ဆင်ရောက်သွားတာဟာတော်လိုက်တာတကယ်မန်းခိုင်းတော့လေဟာသေးသေးတွေများသေးတာကိုဟန်ကြတယ်ကွယ်ငါစားခြင်းတဲ့ချိန်မှာမင်းကိုခိုင်းမယ်ဒါပေမဲ့ဘိုးပြီးတော့မသွားနဲ့ပေါ့လေသူ့ကိုရာထုတွေပေးထားပြီးတော့အနားမှာထားတာပေါ့ဘယင်ထင်းလေးမှာဆိုလို့တကယ်ကြတော့ခိုင်းတာကိုဒီလောက်ကောင်းတဲ့ပညာဘယ်ဟာရတော့ကျွန်တော်မွေးရပါဗျာဘယ်သူမှဆရာရှိတာမဟုတ်ဘူးဆရာသင်ပြီးလို့တတ်တာမဟုတ်ဘူးကန်ကြီးကျေးဇူးခြေဖြတ်တာလေဒီပြပြီဗျာနားကျေးဇူးခြေဖြတ်အောင်ပါသင်နဲ့ပို့ချတာတော်ကုသိုလ်ရနော်ဓမ္မဒေသနာကုသိုလ်ရဲ့ဘဝေယဝိသကုသိုလ်ဟုတ်ပြီခဏရောက်တော့လည်းမပေါ့ကျေးဇူးပေါ့နော်သူရဲ့မွေးရပါလို့သူပြောတာကိုဘာဖြစ်လို့ဆေးရကိုကျေးဇူးတင်ကြမပြောတာလဲဆိုတော့သူရဲ့ဆရာဟာdrownစားပါလို့ပြောရင်အဆက်ကွက်မှာဆိုလို့ပညာပဲလေညာဆရာပဲလေ
era ne tu ko tu tade soro le tu tade soro le ho ha kaung lai da chi ma lai da bo le naut that chin do le cha de kha ma pin ga te sa jin lo kho kwa di lo te ti khai tu ye pin nya Jesu kan de atin ga ka pyaut twa bi lo tu ma ti bu era ne pin ga man khai na bo pham la do bu tong lo bi le bya ha min blo phit da do te ti ya ma ti ba la ne khan ma kai ti lo ba thế có mình anh gặpပြောrồi nó khăm mà cái bụngပြောvô mình sao cái này đủပြောcái bà la nó cũng mà khăm mà cái điều bà này mìnhပြောmà này mình bà khi đã được anh này tôiပြောbia đấy ô bà đấy xin mình gì cho nó biết à xe ai nam ấy xe ai công ty cả tôi lại đem khăm mà cho nó đi khám chăm mà solo xe mà siêu biểu cái mi ra bà là xe mà siêu biểu cái đấy xe mà đấy sao cho nó lấy nào rồi cho nó bị nhảy cho xong ra being a day. Jesus Medida Bogo, Nanga Mamatawu. In an ambida, Melo Bogomio, Anahama Medimbo. Tila Pina, then beat a sea de Jesus Gudama Medida Jua. But the Jesus Medida Maro. In an ambida Arabia, Jesus Kandanda. In an ambition, Yamana and Luciama Moho. Nam le ra de lu rin da no da so yin tu ha ko po ma jesu shi bi so yin tu pyo da ba na thang do ma la tu khan da ba lo do ma la so ma ho bu mai ma lo ba tat de shi ba le upadita ne kodita so de ngey chin 2 ယောက်ပံကညံပေါ်ပြီတရားကိုသွားရှာတာချင်ချင်ဖန်ဖန်ဗျာလက်ဝဲရလက်ရပုံကို 2 ယောက်ဖြစ်မဲ့ပုံကိုကမိစ္ဆာလေးတွေအယူယူတဲ့သိသိဆရာကြီးစီရောက်သွားတာဒါနဲ့တခုကောင်းတာပါပဲသစ္စာကိုလိုချင်တဲ့ပုံကိုတရားဘာယူပဲယူခဲ့ကိစ္စမရှိဘူးမှန်တာကျင့်ရင်မှန်တာပဲပေါ်လို့ပြောလို့ရတာပေါ့လေသူတို့ 2 ယောက်ကျင့်တာမကြဘူးတဲ့ဗျာဆရာသင်ပေးတဲ့အရာအားလုံးတတ်သွားတာပေါ့ဒါပေမဲ့သူတို့ကသုံးသက်တယ်ငါတို့ကမအိုချင်တာမနာချင်တာမသိချင်တာအခုတရားအိုမဲ့နာမဲ့သိမဲ့တရားမျိုးဘယ်လိုမျိုးသိတယ်လဲမယုံမှာသူတို့ 2 ယောက်ရဲ့ပါတီနဲ့ကြည့်အောင်လေတိအသိချင်းကဘာတသိကျင့်ခဲ့တဲ့ပုဂ္ဂိုလ်ကမှားမှန်တော့သိတာပေါ့ဒါပေမဲ့သစ္စာသူရှာလို့မတွေ့ဘူးအဲ့ဒါနဲ့သူတို့သွားရှာတဲ့အခါမှာဥပါတိတာခေါ်တဲ့ရှင်မောဂလအလောင်းရှင်သာရိပုတ္တရာအလောင်းနဲ့ရှင်သေးစီတွေ့ရောတရားနာတော့လေတရားရကျေးဇူးတင်လိုက်တာရှင်ဗျာဆရာရှိတဲ့နေရာတပြီးတော့ဆရာရှိတဲ့နေရာကိုတပြီးတော့တကယ်ချင်းခေါ်ပြီးလာခိုင်းမယ်ဗျာတပြီးတော့မှပြောရမယ်လူတွေရှိပါသေးတယ်သူမျှော်လင့်တာကသူရဲ့ဆရာဟာမှန်တာကိုတော့လက်ခံမဲ့ထင်ခဲ့တာကိုဗျအဲ့ဒါနဲ့သူရဲ့တကယ်ချင်းဖြစ်တဲ့ကောလိတရှင်မောဂလလောင်းကိုတရားဟောတဲ့ချိန်မှာသူရဲ့တကယ်ချင်းလည်းသောတာပန်ဖြစ်သွားတာတကယ်ချင်း 2 ယောက်သောတာပန်ဖြစ်တယ်ဒါပေမဲ့ကျေးဇူးရှိတာကဆရာကြီးလေကျေးဇူးမကံဘူးဖြောင်းပြတယ်ဆရာရဲ့တရားမှားနေတယ်နော်မှားတဲ့တရားတော့ကျွန်တော်တို့လည်းမကျင့်နိုင်ဘူးဆရာလည်းမကျင့်ပါနဲ့ဒါပေမဲ့မှန်တဲ့တရားဟောမဲ့ပုဂ္ဂိုလ်ပြောမဲ့ပုဂ္ဂိုလ်ရှိနေတယ်နော်တဲ့ကျွန်တော်တို့သွားကြစို့တဲ့ကျေးဇူးကံတလားကျေးဇူးတင်ကြည့်အောင်မှားတာပဲမှားတာတော့ပြောတယ်လေသူလက်မခံဘူးလက်မခံတာမတတ်နိုင်ဆုံးခဲ့ရတယ်လောကမှာရှိတဲ့ပုဂ္ဂိုလ်တွေကတလို့စားဖို့သူယေရှုဆိုတဲ့စကားနဲ့ဆက်မိုက်နေကြတာလေမိုက်ကြပေါ့အဝေစီကလွယ်ဘယ်မှာသွားကြမှမရှိဘူးကျေးဇူးဆက်တယ်ဆိုတာကျေးဇူးဆိုတာအကုသိုလ်ပြောတာမဟုတ်ဘူးကုသိုလ်ကိုပြောတာကောင်းတာကိုပြောတာကောင်းတာနဲ့ကျေးဇူးဆက်ရတယ်သူတမင်စားလားလို့သူကျေးဇူးရှိလို့သူခန္ဓာငါလို့မဟုတ်သေးဘူးအခုကြည့်ရှင်သာရိပုတ္တရာလောင်းရှင်မောဂလလောင်းမှားတာကိုမှားတဲ့အကြောင်းပြောပြတာနော်ကျေးဇူးကံတာမဟုတ်ဘူးဆရာပြင်ကြစို့ကြိုးစားကြစို့ကောင်းပါလားလေကောင်းမတော့မတတ်နိုင်ဆုံးခက်တာပဲအခုလူတွေကမဆုံးနိုင်ဘူးကျေးဇူးရှိလို့တဲ့မလေးတန္တရာတခြားကျေးဇူးရှိခက်တာမဟုတ်ဘူးလူဖြစ်တဲ့အချိန်မှာကျေးဇူးတွေတခါရှိတာကိုပဲတက်တလုံးဆက်ရမှာလားဗျာတချို့ပြောသေးတယ်မင်းရဲ့ကျေးဇူးတခုငါဘယ်ထိဆက်ရမှာလဲကွာလို့လုံးမလဲအကျွေးဆိုတာကတခါဆက်ပြီးတဲ့လုံတော့တာပဲ
Mahoda or Meloja Nebody, and then Tujizu, Chica the case of Yama Shibu, Tiaga, Logi, Tiago, Chingadon, Shiga Jango, beyond Pombiocana, Sam Shiu, Yama Biobu, Pio Gomi to Nintendo Pekana. Kuaba, Sima Shibu, essentially a Pogo in a Baba Piana, Mida the Mago, Mida Shijan Samra, to let me that bone, not let me that bone, to do well, Baraman Bien. Pian say to it, your door, the yaw. They be a many of Blomino, Chadalabio, Poman, Piamala, Yin de Bionida, don't they be Alcotilla, who don't need the Alon and Nanya, Finana Jibe, Chizushida, Shida, Pianza, Mishu, Livia, Moga over Maruja of Mana, Dina, Durmana, the Dimo, Maloa Bully, my mount, Piambia Mabo, I know Gomina Bona, Roma. Pianano, Piama, Michikabu, Pida Ada Messia, Meshibu, Udadabo, Manalora, a semibida Bogo, Mugunina, Pianama, Piama, Michikabu, Pida Copiego, Home, Quajin, Maya, the Chuja of Yeshia. Abia Meshi, the Lolo, Malay Duravon Lolo, hand sounder, Pida Mashida Gone, hand sound with all, Kaujita. The Gala Yudam, the Gala Sedana Shidam, Sena Shida Luna, make him your joke. Take Sedana Shida Bo. The load, Piama, Pialama, Tamio Mishibu, no, Kula Mishis in Nebobia, the two I shitted there, Emily Duruba, Gadenshin Lololi, Yora Mu Shidao, below Gadenshin Pimaro, Turogo Duro, Chama Jinde Sane, Tumiasiga, Maria Yugo, Nama Kudono Davel, can you look at Denhara? No, or Dalemo, no, Peter Catanji. Chamba, Piama Mishibu. Pido, to tell that on Budo, Choja Taraba, Meeting Matora, or Ming, Malamadoli, Pama Biosam, no, Dora, Pugula did it, Melody, Papilo, do Miago, Mega, Alamatobu, Naga, Man, Maza Birano, Mega Liza Veshidali, Amiga and Nego, Manene, Piama Mishibu, Bido, Mantetta, Alone Mantetta, the two of Manchi, and the church of Mantetta. Yolo Miala Kuna, this year you look for Manchi. Gone and go. Ojiga, Odigo, Tonya, or Tonsama Machida, do a girl to Ojido. Do Oji Tini, Loman Deda. Oh, didn't be the Saga Bravella, didn't be the Tamanda. Payao, Piames were you. Piama, Mishibu, Peter Manjida, Peter Mayora, Mishibu. Piamali, Nati the Dia Handy, the Yodo, Chairman Ship. No, da Pia Konibe, Peter Tana, a Waza, Tandra, County Mula, Nepia Tanaga, Luna, Jama, Piti, a Jam, a Waza, a Bejaji, a Jam. Tanala Mishibu, a Wazale, Shibu, Tonoruma, a Pieshibari. No. Pero Thomas Shida Akudo, Nagida Dea, Malau, with the Matina, with the Papinsa, Papinsa, Loba, Deti, Mana. I did the own Jago, Papinsa, to Mala, Hipate. With the Ma, Madea Loda de Pena, Moment, Madade, with the Hoda. Mishibu. We don't live as he did with Banada, Adawa, Gana, Oga, Yoga, Agadi, Ubadan, Aloa Vegila. Kamalawa, Boandawa, Daytandawa, Waisandawa. They are the Liba Mishibu, Canala Liba, Loa Mishibu, Mava the Hida, Sedo, Killa, Sedo, Winnie Banda, Niurana, Binana dea, Niurana Wetila, Niurana Navashi. Tina Mira Niurana, Wiziza Niurana, Biavara Niurana, Odezagoza Niurana, Pira, Abeza Niurana. Nurande and Navashi, that a bit and that, but you are not that. Sido Winnie Banda Sego, Church that. No, Idea Mishibu, Chabada, Guaramula, Kana, Kaya dea, Mishibu, we don't know their Konaba, Mishi, Misada dea, Shibamshi, and Hamulaka, Guba, Mishi. Champions in Makonda, the Kuma, Mashida Mulu, Piago, Kawalo, Kovare. No? Loki, Logo, Pies on over. Piso non è due leve, Piago, Begawa,
ကိလေသာအလုံးကိုဖြည့်ဆည်းပြီးတာမို့လို့လည်းပဲမကောင်းတာအလုံးကိုဖြည့်ဆည်းပြီးတာမို့လို့လည်းပဲဘုရားကိုဘဂဝါပြီးတော့တနည်းဘဂဝါကြောင့်ဘဂဝါမြည်ပုံကိလေသာမခန္ဓာမဘိသင်္ခါရမဒေဝဗုဒ္ဓမမေစုမကိလေသာမဆိုတာလောဘဒေါသမောဟမန်ဆိုတာကဖုံးလွှမ်းတာလောဘဒေါသမောဟကလူတရားကိုဖုံးလွှမ်းထားတယ်အဲ့ဆိုရင်အမှန်မသိတော့ဘူးဘောဓမဗုဒ္ဓဒါကိုဖြစ်စိခဲ့ပြီးတယ်ဘာမှလဲဆိုရင်ဘောဓိပင်ချီမှာကလေးကဖြစ်စိခဲ့တာပြီးတော့ခန္ဓာမန်ခန္ဓာဒီခန္ဓာလည်းလူဖုံးလွှမ်းတယ်ဗျချစ်လိုက်တာမဟုတ်လက်သေးမှာပဲသေးတာမသေးတာလာမပြောနဲ့ပုတ်တာမပြောတာလားပုတ်တာမပုတ်တာလာမပြောနဲ့မတက်တတ်တာကိုမာရဆိုတာယန္တုပဲလေခန္ဓာလည်းပဲကိုယ့်ရဲ့ယန္တုအဲ့ဒီယန္တုလည်းဖြစ်စီပြီးပြီတဲ့ပြီးတော့အဘိသင်္ခါရမန်အဘိသင်္ခါရဆိုတော့ခန္ဓာမှာဖြစ်ပြတဲ့ဘောကိုပြောတာဖြစ်ပြဆိုတာမသိရင်အမှားဆိုတာလောက်တတ်တယ်ဒါကြောင့်မို့သမထနာဉာဏ်ဥရိယဗျာဉာဏ်ဆိုပါလာတာပေါ့ဥရိယဗျာဆိုဖြစ်ပြအဲ့ဒီဖြစ်ပြကိုမြင်မှအမှန်သိတာလို့မို့စဉ်အမှန်မသိဘူးပြီးတော့ဒေဝဗုဒ္ဓမန်မာနကတောက်ရှက်တာကိုပြောတယ်ပြီးတော့မစ္စုမန်ဆိုတာသိခြင်းတရားတော်နှောက်ရှက်တာဘယ်သူမှမသိခြင်းအမှန်သိတယ်လေဘုရားဆိုတဲ့ပုဂ္ဂိုလ်ကမင်္ဂပါကိုဖြစ်စီပြီးသားမို့လို့သူ့ကိုဘဂဝါလို့ခေါ်သိမိမလို့ဘဂဝါခေါ်ပါတယ်ဒါဆိုရင်မင်္ဂပါအောင်မြင်ပြီးတဲ့အတွေ့အကြောင်းလည်းပဲဘုရားကိုဘဂဝါလို့ခေါ်ပါတယ်တဲ့ပြီးတော့ဘဂကြောင့်ဘဂဝါမြည်ပေါ့ဘဂဒရာဆိုတာဟာဣတရိယအစွာကျင့်နဲ့ဓမ္မတရားဆိုတဲ့အနဲ့ယတကြောစောခြင်းဆိုတဲ့အနဲ့တိတိကျက်တဲ့ဆိုတဲ့အနဲ့ကာမအလိုတန်ပြည်စည်းခြင်းဆိုတဲ့အနဲ့ပယတ္တအလုံးလုံးလာဆိုတဲ့အနဲ့မှာတည်ရှိတဲ့တရားတွေပါပဲတဲ့အဲ့မှာဣတရိယသူကပြန်ပြောတယ်ဣတရိယမြတ်စွာဘုရားရှင်မှာမိမိရဲ့စိတ်တော်ထဲမှာအလွန်ကဲဆုံးအမြန်ဆုံးဖြစ်တဲ့အစိုးရပိုင်နိုင်ခြင်းဆိုတဲ့ဣတရိယဘုံတော်ရှိတယ်တဲ့ပြီးတော့လောကီကျမ်းဆရာတို့အလေးမြတ်သမောအပ်တဲ့အနုမြတ်တဲ့ကွယ်သိငယ်အောင်ဖန်ဆင်းနိုင်ခြင်းမြတ်စွာဘုရားရှင်ရဲ့ခန္ဓာကိုသိလွန်းတာပြမရှာလို့မတွေ့အဲ့တော့ဒီကိုပစ္စည်းညှောက်တော့လေးလုံးဝရှာလို့မတွေ့အောင်လည်းပဲသိသေးလေးလုံနိုင်တဲ့တကူကိုအနည်းမှာတကူလို့ခေါ်ပါတယ်ပြီးတော့ကောင်းကင်မှာသွားလာနိုင်ခြင်းစတဲ့ပေါ်ပါခြင်းပေါ်ပါအောင်ဖန်ဆင်းနိုင်ခြင်းလကိမှာတကူတော့ကောင်းကင်မှာပြန်လာကြတော့လကိမှာတကူတော့ပြီးတော့ရုပ်ခန္ဓာကိုအစိုးရခြင်းဆိုတဲ့ဣတိယဘုံတော်ပြီးတော့နောက်ထပ်ကြံသေးတယ်မဟိမာဆိုတာဒီမှာတော့မပါဘူးကိုရေးထားလို့ရတယ်အနိမာဆိုတာတိလေးဖြစ်အောင်လကိမာဆိုတာကောင်းကင်မှာပြန်နေအောင်ပြီးတော့နံပါတ်3လို့မှတ်ထားလိုက်မဟိမာမဟိမာဘုံတော်ခန္ဓာကိုယ်ကိုကြီးကျင်တဲ့လောက်ကြီးနိုင်တဲ့တကူခန္ဓာကိုအကြီးကြီးဖြစ်အောင်လုပ်ရတယ်ဒါဆိုအနိမာနဲ့မဟိမာတောင်းပြန်အနိမာတိလေးမဟိမာကအကြီးကြီးပြီးတော့နောက်ထပ်နံပါတ်4ကတတ္တိမာရောက်ချင်တဲ့နေရာကိုဖြတ်ခွင့်ဆိုတာနဲ့ရောက်နေပြီတဲ့အဲ့လိုတကူတွေရှိတယ်တဲ့နော်တကူလေးမျိုးပေါ့အနိမာတကူလကိမာတကူမဟိမာတကူတတ္တိမာတကူနော်အဲ့ဒီတကူတွေရှိနေတဲ့အတွက်ဘုရားကိုဣတိယလို့ခေါ်ပါတယ်တဲ့ကိုမှမရှိပါအနိမာမရှိဘယ်လိုသိအောင်လုပ်မှလဲပြာဖြစ်မှပဲသိမှကိုကြတော့ပြာမဖြစ်မသိဘူးကောင်းကင်မှာသွားမယ်ဟုတ်တာပေါ့ပြာဖြစ်ပြီးလေးနဲ့လွင့်တော့ကောင်းကင်မှာသွားနိုင်မှာပေါ့ကိုအစင်ကလေမဟိမာခန္ဓာကိုကြီးတယ်ဆိုဟုတ်တာပေါ့ပုလမကပိတ္တာဖြစ်ရင်လေတချို့ပိတ္တာကြီးအကောင်ကြီးတွေဆိုပါစို့မက်ဆီယများခဲ့တဲ့လူတွေအောင်ဒီတဲ့အခါမှာခင်းကမြေကမ်းပါလေခန္ဓာအကြီးကူပါကဲပါရေးစားတယ်ဆိုတော့ကျန်တာ900အနာဖြတ်တော့ဟောတန်ကြတယ်ဟာဘဏ္ဍဘာလေးဆိုတော့ကြည့်တော့ခင်းကမြေကမ်းမှာလဲနေတာလေခန္ဓာကိုယ်ရအကြီးဒါပေမဲ့လေပါးစားလေးအပ်ပေါက်တော့ပဲရှိကျန်တာ900တပိတ်900နဲ့ရေထည့်ပြီးတာအပ်ပေါက်လေးဘယ်လောက်ဝင်ပါလဲမရှိရကြောက်စရာကောင်းတယ်ဗျမရှိကြပါနဲ့နော်ကိုမှဖြစ်စရာမဟိမာဆိုတာသေပြီးပိတ်တာဖြစ်မှကြီးမှာတတိမာလိုတဲ့နေရာရောက်ဖို့ဆိုလို့ချက်ချင်းရောက်ဖို့ဆိုတော့မဖြစ်နိုင်ပါဒီကဘာမှတော့ရှာလို့မတွေ့သေးဘူးဒီနည်းကိုဘလောက်ပဲအတန်ထက်မြင်တဲ့လေရင်ပြောစိတ်လောက်မမြင်ဘူးလေ
ပတိမဘုံတော်ဆိုတာစိတ်ကနေတော့ရောက်ချင်တာနဲ့ရောက်နေပြီတဲ့ဒီလိုတကိုးတွေနဲ့ပြည့်စုံတာမဟုတ်လို့ဘုရားကိုဣတိယဘုံတော်နဲ့ပြည့်စုံသူကဘာလို့ခေါ်ပါတယ်ပြီးတော့ဓမ္မဘုံတော်မြတ်စွာဘုရားရှင်မှာလောကုတ္တရာဖြစ်တဲ့မဲ့ဖို့နိဗ္ဗာန်တရားဆိုတဲ့ဓမ္မဘုံလည်းရှိတော်မူပါတယ်အောက်တဲ့မဲ့တရားဖို့တရားနိဗ္ဗာန်တရားအကုန်ရှိပြီးသားကိုဒါကြောင့်မို့ဘဂဝါခေါ်တယ်ပြီးတော့ယတမြတ်စွာဘုရားရှင်မှာကာမအရူပလို့ခေါ်တဲ့လောကသုံးခွင်ဘုံပြင်မှာပြန်နှက်ထင်ရှားတော်မူယတဆိုတာထင်ရှားကြော်ကြားတာအဆိုတော်ထင်ရှားကြော်ကြားတာကအတန်ကြောင့်တရုပ်ဆောင်နဲ့ထင်ရှားကြော်ကြားတာကတရုပ်ဆောင်ကြောင့်ဒါကလူတွေကအသိမှန်ပြုတာပဲရှိတာတရုပ်ဆောင်ကောင်းတယ်တန်ကောင်းတယ်ဆိုတာဘယ်နဲ့ကအသိမှန်ပြုမှာတော့ဒီအောင်ရည်သေးတဲ့နတ်တွေရဲ့တကုနဲ့ကြည့်မယ်ဆိုရင်ဒါပေမဲ့လူနတ်ပြင်မှာကာမအရူပအရူပကာမဆိုတာက30ဘုံမှာဆက်ဘုံပါတာပေါ့အပယ်4ဘုံလူဘုံနတ်ပြည်6ထက်အဲ့ဒါကာမလို့ခေါ်တယ်ရူပဆိုရင်16ဘုံအရူပက4ဘုံစုစုပေါင်း30ဘုံမှာသီလကုံသမာဓိကုံပညာကုံနဲ့ရှင်ကြည့်မယ်ဆိုရင်ဘုရားကိုရှင်တဲ့ပုဂ္ဂိုလ်မရှိဘူးဘုရားရဲ့ကြော်ကြားမှုဆိုတာသီလသမာဓိပညာကြောင့်ကြော်ကြားတာဒီလိုမျိုးကြော်ကြားတဲ့ဂုဏ်တွေရှိလို့ဘုရားကိုယတဘုံတော်လို့ခေါ်ပါတယ်ပြီးတော့တိရိမြတ်စွာဘုရားရှင်မှာမိမိရဲ့ရူပကာယကိုယ်တော်မြတ်ကိုဖုမြင်ရအာထုတ်ကြကုန်သောသူတို့အားမျက်စိရဲ့ကြည်လင်ခြင်းကျဉ်လူခြင်းကိုဖြစ်စေတဲ့ခန္ဓာကိုယ်တော်မြတ်ရဲ့အင်္ဂါကြီးငယ်အတွက်တို့ဤတင့်တဲ့လှပတတ်ပဲစက်တည်ရှိတော်မူခြင်းဆိုတဲ့တိရိဘုံတော်ရှင်မြတ်စွာဘုရားကိုကြည်တဲ့ပုဂ္ဂိုလ်ရဲ့စိတ်ချမ်းသာတယ်မျက်စိဆိုလည်းကြည်တယ်စိတ်လည်းကြည်တယ်ကြည်နူးတာပေါ့လေဘယ်ချိန်မှကြည်လိုက်ကြည်ယူစရာကောင်းတာဘာဖြစ်လို့ရုပ်ကလှတာကိုလက္ခဏာကြီးနဲ့အတော်တော်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြည်ရတာလားကောင်းတယ်ပဲရှိမလဲတာမန်လှပြင်းတဲ့ပုဂ္ဂိုလ်အိုးလှလိုက်တာပြောပြီးတော့ကြည်သေးတာဟိုဗျကံအကျိုးပေးလို့လှတဲ့ပုဂ္ဂိုလ်ကြတော့ပိုကြည်တာပေါ့ဒါမဲ့ခက်တာကဘုရားကိုကြည်တဲ့မျက်စိနဲ့ကျန်တဲ့ပုဂ္ဂိုလ်ကြည့်တဲ့မျက်စိကမတူဘူးဘုရားကိုကြည့်တဲ့မျက်စိကကြည်လင်တယ်ဆိုတာတတ်တာဖြစ်တာပေါ့စိတ်ကြည်သွားတာဟိုဟာဒီကကြည့်ရင်တော့စိတ်မကြည်ဘူးနော်တိုက်သွားတာလောဘဖြစ်တာဘုရားဘယ်သူကလောဘဖြစ်မှာတော့ဒီတိုင်းပဲကြည်နူးတာတဲ့သောမနတဖြစ်တယ်ပေတိပေါ်ဗျာမယုံရင်ကြည့်နေလိုက်ဘုရားကိုကြည်ညိုတာပြောတာနော်မကြည်ညိုဘဲနဲ့တော့ကြည်တော့ဒေါသထွက်မှာပေါ့လေကြည်ညိုတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ကြည်တဲ့ခါမှာတတ္တာတွေတိုးတယ်တဲ့ပီတိတိုးတယ်ဒီလိုဂုဏ်နဲ့ပြည့်စုံတာမဟုတ်လို့တဲ့သိတယ်လို့ခေါ်ပါတယ်ပြီးတော့ကာမဘုံတော့မြတ်စွာဘုရားရှင်ကမိမိရဲ့အစည်းအဝေးဖြစ်ဖြစ်သူတစ်ပိုင်းရဲ့အစည်းအဝေးဖြစ်ဖြစ်ငါကိုယ်တိုင်ကုမြောက်နေအခြားသူလည်းကုမြောက်စေမယ်စသည်ဖြင့်အလိုရှိကတောင်းတခဲ့မယ်ဆိုရင်အလိုရှိတဲ့တောင်းတနဲ့ပြည့်စုံတော်မူလို့ရှိပါတယ်တဲ့ဒါကြောင့်မြတ်စွာဘုရားရှင်မှာအလိုရှိတဲ့အကျိုးစီးပွားပြည်စည်းခြင်းဆိုတဲ့ကာမဘုံတော်လည်းရှိတယ်ဆိုလိုတာကဘုရားကိုယ်တိုင်တရားကျင့်ပြီးတော့နိဗ္ဗာန်ခီးလန်းကိုဖြောက်တန်းစွာသွားနိုင်တယ်လို့သူပြောတဲ့အတန်ကျင့်တဲ့ပုဂ္ဂိုလ်လည်းပဲသူ့လိုပဲရောက်တာပဲသူဖြစ်စီခြင်းဖြစ်တာကိုကျင့်မနော်မကျင့်တော့မဖြစ်ဘူးဒါကြောင့်ဘုရားကိုကျေးဇူးဆက်တယ်ဆိုတဲ့စကားမှာတရားမကျင့်တော့မပြည့်စုံဘူးဒါနလုံးနဲ့မလုံလောက်သီလလုံးနဲ့မလုံလောက်ဒါနသီလဆိုတာဘုရားဟောမဟောလို့ဖြစ်တာကိုဘာဝနာတောင်မှသမထအထုံနဲ့တော့မပြည့်စုံဘူးဝိပဿနာအထုံမှာနော်ပြီးတော့ပယတ္တဘုံတော့သမဝါယမလို့ဆိုတဲ့သမဗရန်လုံလရှိတာမို့လို့ဘုရားကိုပယတ္တသမဗရန်တရား၄ပါးရှိတယ်ဖြစ်ပြီးသားအကုသို့မပေါ်လာမဖြစ်သေးတဲ့အကုသို့မဖြစ်အောင်မဖြစ်သေးတဲ့ကုသို့ဖြစ်အောင်ဖြစ်ပြီးသားကုသို့တည်နေအောင်ကြိုးစားနိုင်တဲ့သမ္မာဝါယာမတရားရှိပါတယ်လူတွေကြိုးစားတယ်ဆိုတာပါရမီကြည်ဝအောင်ဥစ္စာရှာတာဗျဂုံတိတ်ခါကိုရှာတာကိလေသာကင်းအောင်ကြိုးစားတာမဟုတ်ဘူးပြန်ကြည့်လိုက်ကိုယ်တိုင်နဲ့ကြိုးစားခဲ့ခုမှာပါဆယ်တန်းဖြေဖို့အတွက်ဆယ်တန်းကိုအောင်ခြင်းနဲ့ဂုံတို့ပါခြင်းကြိုးစားခဲ့တယ်လောဘဒေါသမောဟကင်းအောင်ကြိုးစားတာမဟုတ်ဘူးဒါတည်းမကဘူးကုသိုလ်တော့အောင်ကြိုးစားတာမဟုတ်ဘူးဖျားဆိုတဲ့ပုဂ္ဂိုလ်ကတဲ့သမ္မာဝါယာမတကယ်ကြိုးစားခဲ့တယ်ဘယ်လိုကြိုးစားလဲဆိုရင်တေးတဲ့လောက်ခဲ့ပြီးတဲ့အကုသိုလ်နဲ့ပတ်သက်ပြီးစိတ်ထဲမှာမပေါ်အောင်ထိန်းတယ်နှင်းတဲ့မလုပ်သေးတဲ့အကုသိုလ်မလုပ်အောင်ထိန်းနိုင်တယ်
တော့မဖြစ်တဲ့ကုသိုလ်တွေဖြစ်လာအောင်ကြိုးစားတယ်ဖြစ်မှာပေါ့ဘုရားတော်ဖြစ်တဲ့တာကိုလေးဖြစ်ပြီးသားကုသိုလ်ထပ်ထပ်ပွားနေတဲ့ဘုရားဆိုတဲ့ပုဂ္ဂိုလ်အမြဲတမ်းပြဿနာပတ်မှုစားတာပင်မမှုကိုဖြည့်ဖြောက်ဖို့တရားကိုအမြဲတမ်းမှတ်တာအဲကြောင့်မို့လူတွေရဲ့ဝိရိယနဲ့ဘုရားရဲ့ဝိရိယမတူပါလူတွေရဲ့ဝိရိယကလောဘဒေါသမောဟကြီးအောင်ဒေါသဖြစ်ရင်ဆင်းရဲတယ်ဆိုတာသိရတဲ့နဲ့ဒီလိုကြောင့်မပြန်တွေးတာပြန်တွေးလေဒေါသဖြစ်လေတကယ်ကမတွေးသင့်ဘူးပေါ့တွေးရင်အကုသိုလ်ဖြစ်တယ်လေဖြစ်ပြီးသားအကုသိုလ်မဖြစ်အောင်ထင်ရမှာပေါ့မဖြစ်တဲ့အကုသိုလ်အကုသိုလ်မဖြစ်အောင်ထင်ရမှာလေဘာမှမဟုတ်ဘူးကွာတာကိုဗျနော်ဒီလိုမျိုးမြတ်စွာဘုရားရှင်မှာဣတရိယဓမ္မယတတိရိကာမပြတ္တဆိုတဲ့ဘုံ6နေနဲ့ပြည့်စုံတော့ဘုရားကိုဘဂဝါ6ခုပေါင်းတစ်ခုပေါ့ဘဂဝါရဲ့အဓိပ္ပာယ်6ခုဘုံတော်6စုနဲ့ပြည့်စုံတော့ဘုရားကိုဘဂဝါလို့ခေါ်တယ်ပြီးတော့နံပါတ်4ဝိပတ္တဝါကိုယ်တော်စားရှိတဲ့အလုံးစုံသောတရားတွေကိုပဲဖြစ်ဖြစ်ခန္ဓာအာရဏတဲ့အိန္ဒြေသစ္စာပစ္စသမစတဲ့တရားကိုပဲဖြစ်ဖြစ်နှိစ္စခြင်းပိလနာပေါင်းစုပြုပြခြင်းသင်္ကတပူလောင်စေခြင်းတန်တာပါပြောင်းလဲဖောက်ပြန်ခြင်းဝိပရိနာမအနတ္တဘောရှိတဲ့ဒုက္ခအရိယသစ္စာကိုပဲဖြစ်ဖြစ်ဆင်းရဲဖြစ်ပွားရင်အာထုခြင်းအာယဝနဆင်းရဲအကြောင်းနိဒါနတန္တာဆင်းရဲနဲ့ရှင်စေခြင်းတန်ယောဂမဲမြောင်နှောက်ယှက်တားမြစ်ခြင်းပလိဘောဓအနတ္တဘောရှိတဲ့သမုဒယသစ္စာကိုပဲဖြစ်ဖြစ်ပြီးတော့ထွန်းမြောက်ခြင်းနေတရဏသင်္ခါရတရားမှာကင်းစင်ခြင်းဝိဝေကမပြုပြင်ခြင်းအချင်းအသင်္ကတမသိခြင်းအမ္မဒအနတ္တဘောရှိတဲ့နိရောဓသစ္စာကိုပဲဖြစ်ဖြစ်ဝန်းစင်းမှာထွန်းမြောက်ခြင်းနေရနာနိဗ္ဗာန်သို့ရောက်ခြင်းဟေတုနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဒသနာအတိမှုဖြစ်ခြင်းအဓိပတိယအနတ္တဘောရှိတဲ့မေဃသစ္စာကို၎င်းဘုရားရှင်ဟောကြားပြီးပြီဘုရားဟောတာလေအပေါ်မှာကြည့်လိုက်ကုသိုလ်ဟောထားတယ်ဒါတည်းမကဘူးအကြောင်းကျိုးဆက်ကိုဘုရားဟောတယ်ဒါပဲဆိုမဟုတ်သေးဘူးတဲ့ဒုက္ခသမုဒယနိရောဓမေဃဆိုတဲ့သစ္စာ၄ပါးကိုလည်းဟောထားတယ်ကျွန်တော်မျိုးတို့နားလည်ဖို့အများကြီးလိုအပ်ပါတယ်ဘုရားဟောတာဒီကုသိုလ်အကုသိုလ်တရားတွေကိုဟောထားပါတယ်ဒီကုသိုလ်အကုသိုလ်ဆိုတာဘယ်လိုဖြစ်လဲဆိုအကြောင်းအကျိုးဆက်တာပေါ့ဒုတိယကိုကြည့်လိုက်ဒီအကြောင်းကျိုးဆက်တဲ့အရာအလုံးကဒုက္ခပဲဒုက္ခပြောင်းလဲမယ်လုံနေကြတာသမုဒယပေါ့ဒါဆိုရင်ဒုက္ခပဲရှိတာဆိုမဟုတ်ပါဘူးဒုက္ခ6ဖြစ်တဲ့နိရောဓလည်းရှိတယ်ဒုက္ခ6ရဖြစ်တဲ့နိဗ္ဗာန်ကိုရောက်ဖို့ကျင့်တဲ့မေဃသစ္စာလည်းရှိတယ်ကျွန်တော်မျိုးတို့ဒါနသီလနဲ့ပြောနေပါနဲ့လုံးနဲ့ပြောတာမဟုတ်ဘူးပြောနေနဲ့ပြောတာလောက်တော့လုပ်ရမယ်ဒါပေမဲ့ဒါနလုပ်လို့သီလဆောက်တည်ဆောက်တည်ဒုက္ခသစ္စာရဲ့အကြောင်းတရားဖြစ်စေတတ်တဲ့သမုဒယဖြစ်ခြင်းတဲ့စိတ်ကိုမမွေးရဘူးဒါနလုပ်တဲ့ချမ်းသာခြင်းနဲ့သီလဆောက်တည်တဲ့ကျမ်းမာခြင်းနဲ့လူနဲ့ဖြစ်ခြင်းနဲ့ဘာဝနာပွားတယ်မြမဖြစ်ခြင်းနဲ့ဆိုတာသမုဒယလို့ခေါ်တယ်ဒုက္ခကိုဖန်တီးတာနဲ့လူတော်ကိုဘုရားကတဲ့ကုသိုလ်အကုသိုလ်အကြောင်းအကျိုးသစ္စာ၄ပါးကိုလည်းပဲဟောကြားခဲ့ပြီးပါပြီဒီလိုမျိုးမြတ်စွာဘုရားရှင်သစ္စာ၄ပါးမြတ်တရားကိုဝိပန်ပိုင်းခြားပြီးဟောတော်မူတာမလို့ဝိပတ္တဝါနာမည်ရတဲ့မြတ်ဘဂဝါလို့ခေါ်ကြတာပေါ့ဝိပတ္တဝါသိမကောင်းဘူးလေဘဂဝါပူကောင်းတာကိုတကယ်တော့ဝိပတ္တဝါခွဲချမ်းစိတ်ဖြာပြီးဟောပေးခဲ့ပြီးပါပြီကျွန်တော်တို့ပဲခွဲချမ်းစိတ်ဖြာပြီးတော့သိနေအောင်ကျင့်ဖို့လိုတာပါဒါကြောင့်ဘုရားဆိုတဲ့ပုဂ္ဂိုလ်ကသစ္စာ၄ပါးကိုခွဲချမ်းစိတ်ဖြာပြီးဟောပေးခဲ့တာမလို့ဘဂဝါပါပြီးတော့နံပါတ်5ဘတ်တဝါမြတ်စွာဘုရားရှင်ကဒိဗ္ဗဝိဟာရဗြဟ္မဝိဟာရအရိယဝိဟာရတို့ကိုလည်းကောင်းကာယဝိဝေကစေတဝိဝေကဥပရိဝိဝေကကိုလည်းကောင်းဒိဗ္ဗဝိဟာရဆိုတာကဒေဝစကုသရှိတဲ့အပင်ကြီးနဲ့နေတာကိုပြောတာဗြဟ္မဝိဟာရဆိုတာကဗြဟ္မာတွေလို့မေတ္တာကရုဏာမုဒိတာဥပက္ခဆိုတဲ့တရား၄ပါးနဲ့နေတာကိုပြောတာအရိယဝိဟာရဆိုတာကမက်ဖို့နဲ့နေတာကိုပြောတာဘယ်လိုနဲ့ဖြစ်ဘုရားတည်ကြည့်လိုက်မကောင်းတာနဲ့နေခဲ့တဲ့ထောင်းဆန်းမရှိဘူးပြီးတော့ကာယဝိဝေကစိတ်ညစ်တဲ့နေရာမှာလည်းနေလေရှိတယ်စေတဝိဝေကစိတ်ညစ်အောင်လည်းနေတယ်ဥပရိဝိဝေကအရာရာကိုလည်းပဲဘယ်လိုမဆက်ပဲနေနိုင်တယ်ပြီးတော့တုံညတဝိမောက္ခအပ္ပနိဒဝိမောက္ခပြီးတော့အနိမိတဝိမောက္ခဒါအနိစ္စဒုက္ခအနတ္တတရားသုံးပါးကိုပြောတာပါပြီးတော့လောကုတ္တရာဖြစ်တဲ့ဥဒ္ဓရိမနုဿဓမ္မခေါ်အဘိညာဉ်စတဲ့တရားထူကိုဖြစ်ချင်းကတ်တော့မူခက်လေပြီရပြီးသွားပြီပြောတာရပြီးတဲ့အခါမှာလည်းဒီတိုင်းမနေဘူးငြိမ်းချမ်းစွာနေတတ်တာကိုပြောတာပြီးတော့မှီဝဲတော်မူခက်လေပြီအကျင့်များစွာနှုံသွင်းခက်တော်မူလေပြီဒါကြောင့်မြတ်စွာဘုရားရှင်ကဘတ်တဝါလို့နာမည်ရသင့်ပေမဲ့လို့သရဏိရပြောင်းပြီးတော့ဘဂဝါလို့ပြောတာပါဒါဆိုရင်တိတ်ဆိတ်စွာနေတတ်တဲ့အကျင့်ရှိတယ်ကောင်းတာပဲနှုံသွင်းတတ်တယ်ဒါပဲဟုတ်ပြီနော်ဒါဆိုရင်ကျွန်တော်မျိုးတို့ကဘ
တိတ်ဆိတ်စွာမနေတတ်ဘူးလူတွေနေတတ်တယ်ကောင်းတာနှလုံးမသွင်းဘူးမကောင်းတာနှလုံးသွင်းတာဖះဆိုတဲ့ပုဂ္ဂိုလ်ကစိတ်ငြိမ်တဲ့နေရာမှာနေတတ်တယ်ကောင်းတော့ပဲနှလုံးသွင်းတတ်တယ်လောကကိုအနိစ္စဒုက္ခအနတ္တပဲမြင်တာမတူဘူးနော်ပြီးတော့နံပါတ်6ဘဝေတုဝန္တကံမြတ်စွာဘုရားရှင်ကကာမရူပအရူပဆိုတဲ့ဘဝသုံးထက်ဘုံသုံးရမှာတဏှာဆိုတဲ့သွားခြင်းကိုထွေးအံဆွန့်ပစ်တော်မူပြီးဖြစ်လို့ဘဂဝါလို့ခေါ်တာပါလူလည်းမဖြစ်တော့ဘူးနန်းလည်းမဖြစ်တော့ဘူးပြမလည်းမဖြစ်တော့ဘူးဘယ်ဖြစ်တော့မလဲဖြစ်စေတဲ့အရာကိုထွေးထုတ်လိုက်ပြီးကိုတဲ့ခါရင်မစားပဲထွေးလိုက်ရင်မခါတော့ဘူးပေါ့ဒီတိုင်းပဲသန္တရာခီးမှာဘဝအထက်ထက်ရစေတဲ့အရာတွေကိုထွေးအံဆွန့်ပစ်ပြီးဆိုတော့ဘုရားဆိုတဲ့ပုဂ္ဂိုလ်ကလူလည်းမဖြစ်ဘူးနန်းလည်းမဖြစ်ဘူးပြမလည်းမဖြစ်ဘူးဘယ်ဖြစ်တော့မလဲဖြစ်စေတဲ့အရာကိုထွေးထားတာကိုတဲ့ဒီလိုမျိုးနာမည်ရဖို့မှာဘဝေတုမှာဘာကိုဝန္တမှာဝါကိုကမ္မနာမှာဂါကိုယူပြီးတော့ဝါရဲ့အစိတ်ဖြစ်တဲ့အကိုအာဒီကပြုပြီးတော့ဘဂဝါဒါကဗြဟ္မာပြောတာအဲ့လိုသိစရာမလိုဘူးဥပမာမောဟနတခတ္တမာလာမောဟနတမှာမေခတ္တမှာခမာလာမှာလာကိုယူတော့မေခလာလို့နာမည်ရတယ်လို့ပဲကိစ္စမရှိဒါဗြဟ္မာကိုတရားမှာကတော့ဖျားသည်လူနဲ့အပြမဖြစ်စေတဲ့အကြောင်းတရားကိုထွေးထုတ်လိုက်ပြီးကျွန်တော်မျိုးတို့ကအခုထိငုံထားတော့လူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့ပြမဖြစ်ခြင်းနဲ့မတူဘူးအဲ့ဒါကြောင့်ဖះရဲ့လမ်းစဉ်နောက်ကိုလိုက်ရင်ထွေးဖို့ပြင်ထားပါမျိုးမချပါနဲ့မျိုးချရင်နှုတ်ထုတ်ခက်ပါတယ်ကျွန်တော်တို့တော့မျိုးထားမချော့မကဘူးနော်အဲ့ဒါပြင်ဖို့လိုအပ်နေပါပြီတရားအောင်ဗုဒ္ဓံတို့တတိပွားတဲ့အခါမှာထားမယ်စိတ်အသွင်ဖြစ်လာမယ်စိတ်စဉ်ပေါ့နော်မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုအဖန်ဖန်ထပ်ထပ်အောင်မေးဆင်ခြင်နေတဲ့ယောဂီပုဂ္ဂိုလ်ရဲ့တန်တန်မှာအဲ့ဒီအချိန်မှာရာဂလွှမ်းမိုးတဲ့စိတ်ဒေါသလွှမ်းမိုးတဲ့စိတ်မောဟလွှမ်းမိုးတဲ့စိတ်မဖြစ်တော့ဘူးတဲ့ရာဂလို့ပြောရင်လောဘလို့မြင်လိုက်ပေါ့လောဘဖြစ်မနေဘူးတဲ့ဒေါသဖြစ်မနေဘူးမောဟဖြစ်မနေဘူးဒါဆိုရင်ဘုရားကုံတရားကုံသံဃာကုံပွားနေပါရဲ့နဲ့လောဘဒေါသဖြစ်ရင်ဒီလိုပွားနေတာမဟုတ်ဘူးကြွားနေတာဖြစ်မှာပေါ့ပြောပြသားသူကဘုရားကုံတစ်ခုကိုပွားရုံပဲထားအောင်တဲ့လောဘမဖြစ်ဒေါသမဖြစ်မောဟမဖြစ်ဘူးတဲ့အဲကြောင့်ဂုံတော်ပွားတဲ့အခါမှာပရိနဲ့ပွားကိုယ်ကြက်တဲ့လောက်ပွားကိုယ့်စိတ်ထဲမှာလောဘဒေါသမောဟအင်းဖို့တော့လိုတယ်အဲ့လိုမဟုတ်ဘဲနဲ့ပရိစိတ်ပြီးတော့အိုးကိုရသမီးမင်းသမီးလေးတနာပါတယ်မဟုတ်ဘူးအဲ့ဒါမှားနေတယ်ဒါဂုံတော်ပွားတာမဟုတ်ဘူးပြောပြီးတော့သူဂုံတော်ပွားတဲ့အခါမှာယောဂီပုဂ္ဂိုလ်ရဲ့တန်တန်မှာအဲ့ဒီအချိန်မှာတဲ့ပွားနေတဲ့အချိန်မှာပြောတာနော်လောဘဒေါသမောဟနှွမ်းမိုးတဲ့စိတ်တွေမရှိဘူးတဲ့အဲ့ဒီအချိန်မှာယောဂီပုဂ္ဂိုလ်ရဲ့စိတ်ဟာမြတ်စွာဘုရားကိုအောင်ပြုဖြစ်နေတဲ့ဖြောင့်မတ်တည်ကြည်တဲ့စိတ်တွေဖြစ်နေတာပါတဲ့ဥစုအဲ့ကြောင့်သက်ကောဥစုစာစိတ်တွေဖြောင့်မတ်လာတာတရားထိုင်ပေါင်းလည်းမနေတော့ဘူးပရိသေပေါင်းလည်းမနေတော့အခုထိကောက်နေတော့မယ်အဲ့ဒါတရားကြောင့်မဟုတ်ဘူးမတရားတာကြောင့်လူတွေကလေတရားကိုတရားတဲ့စင်နဲ့မလုပ်ဘူးတရားကိုမတရားတဲ့စင်နဲ့လုပ်တာဟောဘယ်ရမလဲနော်အဲ့ဒါကြောင့်ဘုရားကုံကိုပွားပြီးဆိုရင်ဖြစ်နေတဲ့စိတ်ကတော့လောဘဒေါသမောဟကင်းနေတာပါပဲစိတ်တွေတည်ကြည်လာတယ်တဲ့ပြီးတော့ဖြောင့်မတ်လာတယ်တဲ့ဗျာဒါဆိုပွားတယ်မပွားတယ်စဉ်းစားပေါ့လူတွေအတွေ့အထဲမှာအာနာပါနလောက်ရှုမှတ်လောဘဒေါသမောဟကင်းတယ်ထင်တာကိုမဟုတ်ပါဘူးခင်ဗျာဘုရားကုံပွားရင်လည်းပဲလောဘဒေါသမောဟပါတာပါပဲနော်အဲ့ဒါမေးဘူးတယ်ဗျာဗုဒ္ဓံတို့တည်းဂုံတော်ပွားနေတဲ့ပုဂ္ဂိုလ်တယောက်မှဘယ်လိုစိတ်မျိုးဖြစ်တယ်လဲလောဘဒေါသမောဟကင်းတဲ့စိတ်ဖြစ်တာပေါ့တဲ့ပြီးတော့စိတ်တွေကဖြောင့်မတ်လာတာပေါ့တဲ့1998ကနေဘူးတဲ့ဒီနေ့ဒီဇင်ဘာမှာဖြေရမယ်လို့ပြောနေ24 25 26ပါမေးတင်တယ်လောဘဒေါသမောဟများတဲ့ပုဂ္ဂိုလ်တရားလောဘဒေါသမောဟပါအောင်ဘာကိုပွားတင်လဲနော်ဘုရားရှင်ဘုရားမှာတွေ့ခဲ့ဖူးတာပေါ့အကြောက်နဲ့တောင်းဝကြုံနှောက်ယှက်ပေးနေတာလေဒါဂုံတော်ပွားတယ်လို့မထင်နဲ့ရခြေတိုင်းဖြစ်ကောင်းဖြစ်မှာပေါ့လေသူကတော့ဂုံတော်ပွားတယ်ထင်တာပေါ့နောက်မှာကိုယ်တိုင်ဂုံတော်ပွားပြီဆိုရင်ကိုယ်စိတ်ကိုပြန်စစ်လို့ရပြီငါမှလောဘကြီးဖြစ်လာလားဒေါသကြီးဖြစ်လာလားမောဟဖြစ်လာလားအဲ့ဒီချိန်မှာလောဘဒေါသမောဟကင်းနေမှာအိုးတရားရဲ့ဂုံဘုရားရဲ့ဂုံဆိုဒီလိုပါလားသိမှာဟုတ်ပြီးတော့ဇိုင်ကများထင်ရှားဖြစ်ပေါ်ဗုဒ္ဓံတို့တည်းပွားများနေတဲ့ယောဂီပုဂ္ဂိုလ်အားဘုရားဂုံတော်များကိုညွတ်ကိုင်းဂုံတဲ့ဝိစာရတွေအစမပြတ်ဖြစ်ပေါ်နေတယ်ဘုရားဂုံမဲ့ပေါ်တာတခြားဂုံမပေါ်ဘူးတဲ့အဲ့ဆိုရင်ဒီတစ်ခုတည်းပေါ်ရင်ဒီကြတော့မျိုးနှောက်ရှက်နေဟုတ်ပြီတစ်ခုတည်းပေါ်နေရင်တဲ့ဇန်အင်္ဂါပဲဇန်အင်္ဂါဆိုတာနိဗ္ဗာန်ကင်းတာကိုပြောတာ
အဲ့ဒီဘုံကနိဝရဏမရှိဘူးတဲ့နိဝရဏမရှိရင်ဌိနမိတ်တာကင်းတာပေါ့ဌိနမိတ်တာကင်းတယ်ဆိုဝိတ္တကိုပြောတာလုံးဝမပြင်းဘူးတဲ့ဝိဇာရာသံတရားလုံးဝမရှိဘူးတဲ့ပေတိကျင့်တဲ့တဲ့ဒုက္ခချမ်းသာလိုက်တာဧကဂတဘုရားဂုံဆိုတဲ့စိတ်ပဲပေါ်တာရူပံသတ္တံခန္ဓာရတ္တဖောထပိုင်သဘောကြတဲ့စိတ်မဖြစ်ဘူးဒီလိုမျိုးအဖန်တလဲလဲဘုရားဂုံတော်ကိုကြံစီသုံးသပ်နေတဲ့ယောဂီပုဂ္ဂိုလ်အားနဲ့တဲ့ဝမ်းမြောက်မှုပီတိတွေလည်းပေါ်လာတယ်ပီတိဖြစ်ပေါ်လာတဲ့အခါမှာပီတိနဲ့နိကတဲ့အကြောင်းရရှိတဲ့ငြိမ်းချမ်းမှုပတ္တိလည်းဖြစ်ပေါ်လာပြီပြီးတော့ကိုယ်စိတ်တို့ရဲ့ပူပန်မှုများငြိမ်းကုန်ရောတဲ့ဒါကြောင့်မို့ပင်ပန်းတယ်လို့ခံစားတဲ့အချိန်တောကများတယ်လို့ခံစားတဲ့အချိန်မှာဘုရားကုံပွားပါငြိမ်းချမ်းပါပဲဒါပေမဲ့ရွတ်နေအောင်နဲ့မငြိမ်းချမ်းမှုနော်စိတ်ပါလက်ပါစိတ်ကိုနှစ်ထားပြီးပွားမှစိတ်ချမ်းသာမှာနော်ပြီးတော့ပူပန်မှုငြိမ်းချမ်းမယ်ဆိုရင်ကိုယ်ချမ်းသာမှုစိတ်ချမ်းသာမှုဒုက္ခသဘောလည်းအလိုတွေကပေါ်လာတာပေါ့တဲ့ကိုယ်ချမ်းသာစိတ်ချမ်းသာရှိမယ်ဆိုရင်ဘုရားကုံတော်များကိုအောင်ပြုနေတဲ့စိတ်ဟာကောင်းစွာတည်တည်ကြည်ကြည်ဖြစ်လာပြီးတော့ဧကဂတတို့ရောက်တော့တာပါပဲဒီလိုစားတဲ့အနည်းတွေနဲ့ဇန်ကားတွေကထင်ထင်ရှားရှားဖြစ်ပေါ်လာတာပေါ့နော်အဲ့ဒါကြောင့်တရားမှတ်တဲ့အခါမှာဗတရားကိုပွားအကျိုးရှိတာဒီပါပဲဒါကိုမှမဟုတ်ပါဘူးတော်တော်ခက်တယ်ဗျဦးဇင်းတို့ဗမာနိုင်ငံမှာတော့ဗျာတရားတော့ပုံသေးလို့သူတို့ထင်တယ်ဒီဆရာပြတဲ့တရားဒီဆရာပြတဲ့အတိုင်းမှာဒါဆိုရင်တရားမထိုင်မနဲ့သွားလာနေတဲ့အခါမှာဗာတရားပွားမှာလေအာနာပါနတော့ဗျာလမ်းရှောင်ရင်ပွားလို့မရပါစကားပြောရင်ပွားလို့မရပါဘုရားကုံတော့ပွားလို့ရပါတယ်မြေမစမ်းကြည့်လိုက်စကားပြောနေတဲ့ကောင်းတဲ့မှာလေဘုရားကုံပေါ်နေတတ်တယ်ဗျလေ့ကျင့်များရင်ပေါ့နော်ဥပ္ပစရာတို့တာရောက်နိုင်ခြင်းဆိုလိုတာဆံမရပါဘူးသူကဘုရားကုံဆိုတာပညာမဟုတ်ဘူးပရမတ်တကယ်ကျင့်လို့ရလာတဲ့ဂုဏ်တွေလေလူတွေတင်စားလို့ရတဲ့ဂုဏ်မဟုတ်ဘူးဒါကြောင့်မို့ဇံမရနိုင်ဘူးဘုရားဂုဏ်တော်တို့ရဲ့နေတာမို့လို့ပြီးတော့အထူးထူးပြပြများစွာသောဂုဏ်တွေကိုအောင်မေးဆင်ခြင်ခြင်းဖြင့်သက်ဝင်လေးမြတ်ယုံဆုံးဖြတ်ယုံကြည်ခြင်းကြောင့်၎င်းအပ္ပနာတို့မရောက်မှုဥပ္ပစာတို့တာရောက်တယ်တဲ့ဘုရားဂုဏ်ကများတယ်ပြီးတော့များတဲ့ထဲမှာဘုရားဂုဏ်မှန်တယ်မြတ်ပရမတ်ကြီးပဲကြိုက်တာကိုကြည့်လိုက်အရဟံကြည့်မလားကိလေသာဆိုပရမတ်လေးပညာမှာမဟုတ်တာပရမတ်ကိုအောင်ပြုနေတဲ့ပုဂ္ဂိုလ်တရားဇံတော့မှမရအောင်အရှိကိုအရှိတန်သိနေတဲ့ပုဂ္ဂိုလ်တွေကမက်ကိုရတာအဲ့ဒါကြည့်တော့ဖြစ်ဘုရားကုံပွားရင်ဇံမရဘူးမက်ကိုရမှာနော်မရှုံးဘူးမအားဘူးဆိုတဲ့ပုဂ္ဂိုလ်တွေပွားတင်တယ်ဘာကြောင့်ပွားတယ်ကြည့်အောင်ပါဗုဒ္ဓနုတ္တိပွားများခြင်းအကျိုးကိုမျိုးနော်ကိုယ်ကိုပြောထားတာပြီးတော့ပွားတဲ့အတွက်ရလာမယ့်အကျိုးပြောတာဗုဒ္ဓနုတ္တိပွားများနေတဲ့ယောဂီပုဂ္ဂိုလ်ဟာတစ်ဆရာအရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားမှာယုသေးတော်မူရှိခြင်းပို့ပြီးတော့ယုသေးလာတာပေါ့တဲ့နှစ်သတ္တတတိပညာကောင်းမှုတရားများတိုးပွားလာခြင်းဒါသူတော်ကောင်းတရားတွေနော်ပို့တိုးလာပြီးသုံးနှစ်သက်ဝမ်းမြောက်မှုဖြစ်ခြင်းခြေနဲ့တဲ့ပီတိဖြစ်တယ်ပေါ့လေးကြောင့်ပွဲဘေးကြီးဘေးငယ်အတော်တို့ကိုသိခံနိုင်ခြင်းလူဆိုတာကြောက်တတ်ပါတယ်ဒီစကားတော့မှာပါလေဧဝံဗုဒ္ဓံတရန္တနံဓမ္မံသံဃေသဘေကဝဘယံဝါသံပိတတံဝါလောမဟံသောနာဟိတတိအနာဟိတဆိုမပေါ်ပြောတာလောမဟံသောဆိုတာကျက်သိမွင်းရင်ထားတာကျက်သိတော့မှမထားဘူးဘုရားကုံတရားကုံတန်ခါကုံဆိုတဲ့ဂုံတော်သုံးပါးတွေကကြိုက်တဲ့ဂုံတော်ပွားနေတယ်အဲ့ဒီပုဂ္ဂိုလ်မှာကြောက်စိတ်လုံးဝမပေါ်ဘူးတေးကြောက်တဲ့ဂုံတော်ပွားဒါပေမဲ့ပေါ်မှာသွားမပွားနဲ့မရဘူးတရားမြင်မှာပမရဘူးသွားမလို့နဲ့ဦးဇင်းလူတယောက်တွေ့ဘူးလေအဲ့ဒီပုဂ္ဂိုလ်ကတော်တော်တတ်ပြီးရှိတယ်လောကမှာတရားဆိုတာမရှိဘူးအဲ့လောက်နေတာကိစ္စမရှိဘူးသူကတရားသွားစိန်ခေါ်တာလေသူကတော့မှနေတဲ့ပုဂ္ဂိုလ်လေတွန်းလှန်သွားတာကြိုက်တဲ့ကောင်လာခဲ့ငါခီးကိုမဆိုင်ဘူးအဲ့ဒါမျိုးတဲ့တရားကြတော့ဗျာတရားကသူ့နောက်ကလိုက်လာပြီးတော့ရှေ့မှာရပ်ပြတာတဲ့တန်ဖို့တွေမထွက်တန်ပဲထွက်တာတုံနေအောင်ကြောက်မှတရားကထွက်သွားတာအဲ့ဒါကြည့်တော့ပြမစွတ်မပို့လောက်ထားတဲ့တရားနဲ့တော့ပွားမရင်ဆိုင်နဲ့မရအောင်ဒါကြောင့်မို့ပွားများတယ်ပွားရင်များတယ်မပွားရင်နေတာပေါ့လူတွေကလိုတော့လိုချင်တယ်မလုပ်ချင်ဘူးရမလား
သေမာကြောင့်လည်းလို့နော်အဲ့ဒါကြောင့်သူကကြောင့်မဲ့ပွဲဘေးကြီးပင်းငယ်အတော်တော်ကိုသိခံနိုင်ခြင်းဆိုတာမကြောက်တော့ဘူးပေါ့ပြီးတော့ငါမြတ်စွာဘုရားရှင်နဲ့အတူတကွနေတယ်ဆိုတဲ့အမှန်တရားရတယ်အနားမှာဘုရားရှိတယ်လို့ခံစားရတာဟုတ်တယ်လေနာရမတိဘုရားကိုပူသွားတဲ့ခါမှာလမ်းမှာအလောင်းတွေနင်းပြီးတော့ကြောက်တဲ့စိတ်ပေါ်လာကြောက်တဲ့စိတ်ပေါ်ရင်ပျောက်သွားတာပဲရှင်ညိုတဲ့စိတ်ပေါ်လာနဲ့ယုံကြည်လာတာပဲငါတို့ကဘုရားရှိတယ်လို့တွေးထားရင်ဟုတ်တာမလို့တော့ဘူးရှင်းပြောမှဆိုတော့ဟုတ်တာလို့တော့မှာပေါ့နော်ပြီးတော့နံပါတ်6ဗုဒ္ဓနုတ္တိပွားများတဲ့ပုဂ္ဂိုလ်ဟာဇီဒီလို့ပူဇော်ခံထိုက်တယ်မိဘတွေလေသာသမီရှိခိုးတဲ့အခါမှာဟီဟီဟာလုပ်ပြီးတော့ရှိခိုးမခံပါနဲ့ဘုရားကုံတရားကုံသံဃာကုံကုံသုံးပါးတွေကတဘာဝပွားပြီးတော့ရှိခိုးခံရတယ်ရှင်ပြရဲ့သာသမီရှိခိုးတာဘာဖြစ်တာမှန်လို့ခက်ခဲအကြီးကုသိုလ်အကျိုးပူတိုးစီနေတာပေါ့သူကကိုယ်ချစ်လို့ပဲဖြစ်ဖြစ်ယုံကြည်လို့ပဲကြည်ညိုလို့ပဲဘလို့ပဲရှိခိုးကိုယ့်ရဲ့စိတ်ထဲမှာဂုဏ်တော်ပွားထားရင်ဇေဒီလိုတန်ဖိုးရှိတယ်ပူဇော်လေးတန်ဖိုးတက်လေးပဲအခုရှိခိုးတာပြန်သွားတာသူချိုမိဘတွေ့ရတယ်သာသမီရှိခိုးနေတဲ့ချိန်မှာစကားပြောနေတာဘလို့ဟာမှမသိရှိခိုးပြီးမှပြောလို့ရပါတယ်ရှိခိုးတဲ့ချိန်မှာမလုပ်မှာလဲဇီလိုပူဇော်ခံထိုက်အောင်ဗုဒ္ဓနုတ္တိဂုဏ်တော်ပွားမှာဒါဆိုရင်သာသမီရှိခိုးတဲ့အခါမှာအရန်စသည်ဖြစ်ပေါ်လေတစ်ခုခုပေါ့ဘဂဝါဘကြိုက်တာပေါ့ဒါဆိုရင်တို့ရှိခိုးတာမိဘကိုရှိခိုးတဲ့အပြင်ဇီဒီရှိခိုးတာ ਨੇ တူတယ်နော်အဲဒါကြောင့်သတိထားကြပါဦးဇင်းတို့လည်းပဲဒီတိုင်းပဲတခါလေရှိခိုးပြီဆိုရင်ဒီတိုင်းမနေဘူးရီမနေဘူးရှိခိုးခံလို့ပြောနေမထင်လို့လားမရှိခိုးလို့လည်းဘာမှဖြစ်ဘူးဒါပေမဲ့ရှိခိုးတော့ဖြစ်တယ်မရှိခိုးရင်ကိုယ်မှာဘာအပြစ်မှမတင်ဘူးဘုံရတူတစ်ပါးနေတယ်ပေါ့သင်္ကန်းကိုကိုဝေါ်ပြီးတော့ရှိခိုးခံကြည့်တဲ့လှန်နဲ့ထိုးတာတဲ့နားတယ်လှန်နဲ့ထိုးရင်တက်တက်ပဲသေးတာမထိုက်တာမဲ့ရှိခိုးခံရင်သန္တရာတလျှောက်သေးတတ်တယ်လောကကိုဒါကြောင့်မို့ဂုဏ်တော်တစ်ခုပွားနေရတယ်မေတ္တာတစ်ခုပို့နေရတယ်ကုသိုလ်တစ်ခုဖြစ်အောင်ပေါ့နော်ပြီးတော့နံပါတ်9ဖရာအစဉ်ဖရာဖြစ်မှာညှို့ကိုင်းသောဆက်ရှိခြင်းဖရာဖြစ်ခြင်းစိတ်တွေပေါက်လာတတ်တယ်ရှင်မြတ်ဒီတော့ဖရာမဖြစ်ခြင်းဘူးဖြစ်ခြင်းစိတ်ပေါက်တာပြောတာလေဖရာလောက်ဖြစ်တယ်လို့ပြောတာမှမဟုတ်တာပိုကြည်ညိုလာတာကိုပိုယုံလာတာကိုပြီးတော့နံပါတ်10ကျွလွန်စရာဝတ္ထုအမှုနဲ့တွေ့ကြုံလာမယ်ဆိုရင်ဖရာမြတ်စွာဘုရားကိုမျက်မှောက်ထင်တွေ့မြင်တယ်လို့ရှက်စိတ်ကြောက်စိတ်တွေပေါ်လာတယ်မဟုတ်တာလွတ်တော့မယ်ဆိုရင်တဲ့ဖရာရှိမှရှိနေတယ်လို့ခံစားပြီးတော့ရှက်လာတယ်ကြောက်လာတယ်မလို့ဖြစ်တော့ဘူးဗျာပြီးတော့နံပါတ်9အထက်မဲ့ကိုတရားထုတ်မရဘူးဆိုတာတောင်မှနှစ်ဖြတ်မရခဲ့သေးဘူးဆိုရင်တဲ့ဒါဆိုရင်ရနိုင်တာပေါ့နော်နှစ်ဖြတ်နော်အထက်မဲ့ကိုတရားထုတ်မရဘူးဆိုတာတောင်မှဆိုရင်ဖြတ်လိုက်အထက်မဲ့ကိုတရားထုတ်ရနိုင်တယ်မရခဲ့ဘူးဆိုရင်ကောတဲ့သုကတိလျင်လာရောက်တာရှိတယ်မဲ့ကိုရမဲမရဘူးဆိုတာတော့မှအပယ်မကြဘူးတဲ့ကျွန်တော်မျိုးတို့သာသမီဇင်းမရရဲ့တောင်းကိုထမ်းရတာမို့လို့ဒေသမွန်နေသေးပါဘူးပြောတဲ့ပုဂ္ဂိုလ်တွေမဲ့ဖို့မရနိုင်ဘူးထင်လားခက်တာဥစဉ်တို့ဒီတန်းသွားပြောရင်လေဘုရားကုံပွားပြီးတော့နေတော့မဲ့ဖို့ရမယ်ပြောမယုံဘူးသူတို့ရဲ့တွေးထဲမှာပေါ့နော်ဗုဒ္ဓနုတ္တိဂုဏ်တော်ပွားယုံတယ်မဲ့ဖို့ရတယ်ဖြစ်နိုင်လို့လားထင်တာကိုဗျဘုရားရဲ့ဂုဏ်ကိုထင်သေးတာပဲဗျမှန်အတမဲ့ကိုတရားထုတ်မရသေးသည့်တိုင်အောင်မရသေးဘူးဆိုတာတောင်မှအပယ်မကြဘူးအပယ်ကြမှာကြောက်တဲ့ပုဂ္ဂိုလ်တွေခရီးဆိုင်မဲ့တရားတစ်ခုပဲလူတွေကမယုံဘူးလေနော်အပယ်မကြကြောင်းကိုပြောမလို့မမီဘူးဒီလိုဒီဘေးမှာတင်တဲ့မှာပြောခဲ့တယ်အပယ်ကြမှာကြောက်တဲ့ပုဂ္ဂိုလ်အပယ်မကြောက်အောင်လုပ်တဲ့နည်းတနေ့လာနေမှာသင်မယ်လို့ပြောထားတာအခုလည်းသင်လို့ကြည့်တာတောင်းနိုင်တဲ့စနစ်ရှိနေရှင်ဖျားရင်ပြောပါတော့လားဝတ္ထုတစ်ခုပြောရမှာဝတ္ထုကိုပြောတဲ့အပြင်အဓိပ္ပာယ်ကိုသိရရှင်းပြရမှာလေနော်နောက်တစ်ချိန်မှပြောမှာ
လူတိုင်းသိတဲ့နယ်လေးဗျာဝိသုရိမေသင်္นานတက်တဲ့လူတိုင်းအပြီးတော့မှသင်္นานတက်တာမှမဟုတ်တာအပြီးတော့မှသင်္นานတက်တဲ့လူတိုင်းဝိသုရိမေတက်တာမဟုတ်ဘူးလေတက်တဲ့လူဆိုတော့နှစ်ခါနာပေါ့သိတဲ့တာတော့သိထားဖို့လိုအပ်ပါတယ်နော်မသိတဲ့တာတော့မသိတာအကောင်းဆုံးပဲမသိတဲ့တာသိတော့ဘာအကျိုးမှမထူးဘူးသိတဲ့တာမသိတော့အကျိုးရုပ်တယ်အဲကြောင့်ဦးဇင်းတို့နောက်တစ်ချိန်မှာပြောပေးမယ်အပယ်မကြတဲ့ဒီရုပ်တည်းပဲသေသေးဗျာလေရင်ပြည့်ပြီးကောင်းကင်ကကြပြီးသေသေးဘလို့ပဲသေသေးအပယ်လုံးဝမကြတဲ့ဒီဒါဘုရားကိုယ်တိုင်ပေးထားတဲ့ဒီနော်ဘုရားကိုယ်တိုင်ပေးထားတဲ့ဒီဆိုမှားစရာအကြောင်းမရှိဘူးဘုရားယုံရင်ရှင်းဖို့တော့လိုတာပေါ့နော်ဘုရားနုဒတိကုံတော်ပွားတယ်ရလာမယ်အကျိုး9မျိုးကိုမေးဖို့တယ်1990နဲ့1998နော်ဒါဆောင်ဖို့မေးတာပါဦးဇင်းတို့ကိုယ်တိုင်ပေါ့လေမဲ့ဖို့မရသေးဘူးဆိုတော့တော့မှအပယ်မကြောက်တော့ဂုံတော်ပွားနေဖို့လိုအပ်ပါတယ်ဒါဆိုရှင်မြတ်ကိုပါစနပွားမှာလားဆိုလိုပါဂုံတော်တစ်ခုစီရဲ့စွန့်ရင်ကိုသူပြောပေးသားပါအခုတည်းပွားလဲလုံတော့တာပဲဒါပေမဲ့ဂုံတော်ပွားတာနဲ့အရဟံဆိုတဲ့ဂုံတော်ပွားတာနဲ့သူ့ရဲ့အစွမ်းအလုံးစိတ်ထဲမှာပေါ်တော့လိုတာပေါ့ရှင်မြတ်ရဲ့ပေါ်စရာလိုလို့လားပေါ်ရင်ကုသိုလ်ပို့တိုးတာပေါ့အရဟံပွားရုံကဆရာခဏလေးပဲဂုံတော်အောင်ဆိုင်မှာကုသိုလ်ကပို့တိုးတာမျိုးအဲ့ဒါကြောင့်ပွားပြီးတော့နေပါတရားမထမ်းနိုင်သေးဘူးကိစ္စမရှိပါဂုံတော်ပွားတာပဲနေရာလိုလို့လားမဲ့ဖို့ရခြင်းနဲ့ဆိုတော့စိတ်ညစ်တဲ့နေရာရွေးရမှာပေါ့နော်မဲ့ဖို့မရခြင်းသေးဘူးပြီးတော့အပယ်လည်းမကြခြင်းသေးဘူးဆိုတော့နေရာရွေးစရာမလိုပါဘူးတတ္တဝယ်ရွေးရတယ်တတ္တရှိရင်ဘုရားဂုံတော်ပွားနိုင်တာပေါ့တတ္တမရှိတာမပွားတာလေနော်အဲကြောင့်ကြိုးစားပြီးနေထိုင်ဖို့လိုအပ်ပါပြီနော်အဲကြောင့်တရားချစ်ခင်သူတို့စံများအနေနဲ့မင်းတို့ဘဝရှင်သန်စဉ်ကာလမှာဘုရားရှင်ရဲ့ဂုဏ်တော်ကိုပွားများပြီးတော့ကိလေသာကင်းစင်အောင်ကြိုးစားနိုင်ကြပါစေကိလေသာကင်းစင်အောင်ကြိုးစားရင်းနဲ့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတဲ့သိမြင်ကဘုရားဆရှိတဲ့အရိယသူတော်ကောင်းများဉာဏ်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာဉာဏ်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဟုတ်တယ်သာသနာစီရံတေတတုဟုတ်တယ်သာသနာစီရံတေတတုဟုတ်တယ်သာသနာစီရံတေတတုnhân lực người làm nhau của chân xây chân là chả phải